အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာဂေါ့စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လင်ရေးသားထားတဲ့ပြည်ကြီးစီတီးဝင်တဲ့မိုးကြိုးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ချန်နယ်လေးကိုလိုက်ရန် Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုပါရစေခင်ဗျာအော်အမေအမေအော်အမလေးတေးပါပြီအမေရေအမလေးနာကျင်သဲထန်စွာအော်ဟစ်ငိုကြွေးနေတဲ့အတန်းကြောင့်ကျွန်တော်တို့အားလုံးရောအိမ်နီးနာချင်းများပါစိတ်မကောင်းကြ။အော်ဟစ်နေတဲ့မင်းကလေးရဲ့ဖခင်ဥပေါချွန်းကတော့မျက်နှာမှာချွေးသီးများကိုတုပ်လိုက်မီနီဂန်နဲ့ကနေဝင်လိုက်ထွက်လိုက်နဲ့လုံနေတဲ့ရွာသူများရဲ့မျက်နှာကိုအာကိုတကြီးကြည့်လိုက်နဲ့ဗျာများနေပါတယ်။သူခင်ဗျာထိုင်းလိုက်ထလိုက်အပြင်ထရန်နေနားကပ်ပြီးထောင်းလိုက်ထွက်လာတဲ့ရွာသူများရဲ့မျက်နှာကလည်းမကောင်းဘူး။အေးစိန်တပိဘလို့နေသေးလဲဟင်။ဟိုအာမြေမြေပြောစမ်းပါအေးစိန်ဟာနင်းရလဲချီးတယ်မှာပဲလက်တဲ့ဒေါညောင်ရွေးလှုပ်ပေးနေပါတယ်တော်အော်အမေရေအမေရေဖယားဖယားအဖေအဖေသမီးအဖေရှိတယ်အောက်မငင်နေနော်မိနေကန်းကနေသမီးလှုပ်သူမချိမဆန့်ဝေဒနာများခံစားနေရတဲ့အတန်ကိုကြားတော့ကိုပေါ့ချွန်းစိတ်မထင်းနိုင်တော့ပါဘူးမိနေကန်းရှိရာကိုဇုတ်ဝင်ပြေးရန်လှုပ်လိုက်စင်မှာပဲရွာသူများကတော့မိနေကူများဝိုင်းတားကြပါတယ်ကျွန်တော်တို့တငယ်ချင်းများဖြစ်ကြတဲ့ငတုံးလက်ဖဲရွှေပါဤနဲ့ကလာပုငတိန်တို့ကလည်းဝိုင်းဆွဲထားရပါတယ်ကိုပေါ့ချွန်းဒါမိမကိစ္စလीတော်ဝင်ကြည့်လို့ဘယ်ဖြစ်မှာလဲငါသမီးတိတ်ပြီးတော့ခံစားနေရတယ်မီးဖွားတာပဲတော့ချီးပါတဲ့လောက်တော့ဘယ်လွယ်ဝမလဲဟုတ်ပါတယ်ပေါ့ချွန်းညာလက်တဲ့ဒေါညောင်ရွက်လဲတို့တရွာလုံးသားမကောက်ရွာနီးချုပ်ဆက်ပါမီးဖွားပေးနေကြပါသူလဲနားလေပါတယ်ကွာထိုင်လိုက်စမ်းပါငါသမီးချီနေကိုစိတ်ထိမ်းပါကွာမင်းအရက်နည်းနည်းတောက်လိုက်ပါလားဟာဟင်းမတောက်ဘူးကွာသူသမီးလှပုတ်ကဲရဲ့ဘိုက်ကအပြူဘိုက်တဦးပဲဖြစ်ပါတယ်ပေါ့ချုံကတော့ပြောရလေဒီသမီးတယောက်ပဲရှိပါတယ်ဒါလေးကလည်းအချစ်ဆုံးသမီးဦးလှပနူးညံ့စွာမွေးလာခဲ့တယ်လို့ပေါ့ချုံကတော့သူသမီးလေးကိုမလှပုတ်ကဲလို့အမိပေးခဲ့ပါတယ်လှပုတ်ကဲကအမိမရှိတော့ဘူးသူမငါးနှစ်သမီးမှာသူမရဲ့မိခင်မလှအောင်မရဘဲထွက်တော်မှန်းမသိကြားချက်ကတော့ပေါ့ချုံနဲ့စိုးပေါ်တီးပဲကျွန်တော်တို့နဲ့မိုက်ဖို့မိုက်ဖက်ပေါ့ချွန်းရဲ့တငယ်ချင်းမိုးကျိုးနဲ့ဗာသိန်းဆောင်နှစ်ယောက်တယောက်ယောက်နဲ့ပါသွားသလိုလိုလိုက်ပြေးသလိုလိုကြားရပါတယ်။လှပူကဲလေးခမညာအချိန်တန်အရွယ်ရောက်၍လင်းတယောက်ရတော့လေလင်းသားလောက်သူမဟုရာတယောက်ချောင်းနဲ့ငါးဖန်းထွန်ရင်နဲ့မိုးကျိုးပြစ်ခံပြီးရေးလဲလှေပေါ်မှာတင်အသက်ဆုံးရှုံးခဲ့ပါတယ်။မဟုရောင်နဲ့ရခဲ့တဲ့ဘိုက်ကိုဝင်တော့အခုတော့ခက်ခက်ခဲခဲမွေးဖွားနေပါတယ်။အချိန်အားလေးတော်တော်ကြာသွားပြီ။တော်ယုံအပြူဘိုက်ကိုလက်တဲ့ဒေါ်ညောင်ရဲ့မီးဖွားပေးပါကကြာလနားကြီးဝဲပဲဖြစ်ပါတယ်။အခုကတော့နှစ်နာရီကျော်သုံးနာရီနီးပါးရှိနေပါပြီပြီးတော့ဒီနေ့စနေနေ့အချိန်အားလဲဆုံးခံပြန့်ချိန်နေတက်ရေတက်နေတက်ရေထက်ကများဒုက္ခပေးနေရောသလားအဲ့ဒီချိန်မှာပဲမိနေခန်းနေရနေလက်တဲ့ဒေါညောင်ရွက်ချွေးတန်တရွှဲရွှဲနဲ့မျက်စိပြက်မျက်နှာပြက်နဲ့ထွက်လာပါတယ်အမေရွက်ကျွန်တော်သမီးချင်နေဘလို့ရှိလဲဗျအမေရွက်ရင်ပြောစမ်းပါအမေရွက်ရင်ပေါ့ဆုံးကတော့အမေရွက်ခေါ်ဒေါညောင်ရွက်ရဲ့လက်ကိုအာကုတ်တကြီးဆုပ်လှုပ်ပြီးတော့မေးလိုက်ပါတယ်မင်းနေအဲ့များကလည်းအမေရွက်ရဲ့ဆုံးဖြတ်စကားကိုစောင့်မြော်နေကြပါလေ။ပေါ့ချုံ။ဗျာဗျာအမေရွက်ဘာလဲဗျာဟမ်။အချိန်နေတိတ်မကောင်းဘူး။ဗျာဘလို့ဖြစ်ရတာလဲဗျာဟမ်။တော်တော်ခက်နေတယ်ကွ။မကြောက်ဝင်မယိုသေးစကားပြောရရင်ကလေးကခြေတစ်ချောင်းထွက်ပြီးတော့ကန့်လန့်ဖြစ်နေပြီ။ဖယားဖယား။အလူလေးအဲ့ဒါဘလို့လို့ရမလဲအမေရွက်ရဲ့ပြောစမ်းပါဦးဟမ်။အဲလောလောဆယ်တောင်ချောင်းဖုံးကြီးကိုတွားပြင်ပရိတ်ရုတ်ခိုင်း။ကြံတဲ့သူတွေကလှည့်ရင်အမြန်ပြင်းမျိုးစေးရုံအမြန်ဆုံးသွားမယ်မြန်မြန်လုပ်ကြတော့အမေရွက်စကားဆုံးတာနဲ့ကိုပေါ့ချွန်းအိမ်မောကနေဝုန်းကနေခုံချပြီးတော့တောင်ချောင်းဖုံးကြီးဥတီဇနီးယာရှိရာအကြောင်းကိုတုတ်ချေတင်ပြီးတော့ပြေးပါတော့တယ်ကျွန်တော်တို့ကြံတဲ့လူများကလည်းလှဲရင်တစည်းကိုအမြန်ရှာပြီးအပြေးကောင်းလာတဲ့နှစ်တိုးနှစ်ကောင်နဲ့လှဲရင်ပေါ်ကောက်ရုံများခင်းပြီးတော့အစင်သင့်ပြင်ထားကြပါတယ်မြို့နယ်ကျွန်တော်တို့ရွာဒီပါအေးများကတော့မိုင်30ခန့်ဝေးလာပါတယ်မိုးရွာသည်ဆိုရင်တော့ရွာလေချောင်းကနေလေတံမှန်များနဲ့သွားပြီးလေစိတ်ရေစိတ်ရောက်မှမြို့များကိုသွားတဲ့ကားကိုစီးရပါတယ်။အခုချိန်ကနွေရသည်။ဒီလိုပူပြင်းလာတဲ့နေလေချိန်မှာခြေတစ်ချောင်းထွက်ပြီးသားကန့်လန့်ဖြစ်နေတဲ့မိနေတဲ့ကိုလှဲရင်နဲ့အပြေးမောင်းပြီးကားကိတ်အရောက်သွားရတဲ့ခရီးနဲ့အချိန်ကာလမှမရှိဘူးဆိုရင်တော့9နာရီခန့်ကြာနိုင်ပါတယ်။ကျွန်တော်တို့အားလုံးရောမီးဖွားခြင်းကိစ္စအတွေ့အကြုံကြွယ်ဝတဲ့ရွာသူရွာသားများအမေများကပါမျက်စိမျက်နှာပြက်ကုန်ကြပါတယ်။ကြမ်းတမ်းပူပြင်းလာတဲ့လမ်းနဲ့နေရောင်အောက်မှာလှပုတ်ကဲအချိန်မတန်မီပူဆိုးပဆက်ဖြစ်သွားနိုင်ပါတယ်။အဲ့ဒီလုံမမလို့ရင်လေအချိန်နေရမကောင်းပါဘူးအဲ့ဒီအချိန်မှာပဲပေါ့ချုံကတော့ချွေးတန်တရွေ့ရွေ့နဲ့အိမ်ဘက်ကိုပြန်ပြေးလာပါတယ်ဟာဆရာတော်မပါဘူးလားကွာပေါ့ချုံ
是要肉哎是要肉没虚无过嗯陪我做多少嘞东东的鱼啊路做多少嘞的阿龙的不必了谁得炸多少嘞是要肉皮阿姨无敌是你啊嘞起码算的朋友们皮包嘞不要个带开那些慢的庙都不要赢的到用的不会变来吗嘞有数有年慢的庙是要肉移民的切切有庙炸吧嘞亏盖没盖尴盖不马的人生是慢的庙是要肉移民的对应哦切切是安家吧嘞有就有爱的当移民的够奶奶度把他们先出去比到业绩里来对于阿龙的业龙啊阿哥你也玩的苦了这组选把他们先下了便宜们是无数了对干先干没有谁用要不我被洗完了如果到别西别西阿们要我透不比到那不给我明年干你透眼转变成你家玩的那不给也没那么来吹没洗的路骗你玩的阿丹来没穿来呢没毛你比到来得一没同样有个什么那透过那我们地比比拉布给也没有没叫看那口鼻的这里被你玩的头前马肉应是前往亏那个王嘞对于没头行的我家鼻的应是啊没妈要家面乱起来的卡马肉前往马路地啊谢里安南方的十倍面的就来讲要拍下家里玩的那看为泡泡面来勾勾问问有个样应来是看暖暖的不收皮为他玩的不空某马来有个样来一起来鼻的来车马来手机帮巴来那样到没的枪我套鼻千万嘛，没没没动眼泥巴嘞！阿大哥罗东山俺那看西边，阿大皮皮一见面面嘛，还会哦，还会，还伢子会有毛家吧嘿？有个杨伟少年吴三秀，亏那讲话罗盖没路水没路路内地带，先不过罗亏苗没毛没，没大没别到面龙少年塞进泥巴嘞！阿里嘛罗伢子呢傲毛罗罗，亏那讲话头内臭毛来嘛，亏那讲嘞唯有别处大话嘞，呼。把给上面洗路来表刘月里面生养了刘姬有几笔了没来吧的他保存一毛了后把来看面他无保存了一毛呗把给上面洗路吧嘞哦都多阿泰嘛哦都得没拉布给苏来都没跑呀看你的嘛啦表屋里有地的哎保存了多好来吧你爷爷今年呢，李丹呢，阿妹背着路表来带着，苗生伢咯，一毛别得比，表苗里的古宝琼，两口来包里。屋里宝琼，屋里宝琼，表屋里宝琼，阿爸来过，爷爷嘛没弄了，亲爷嘛呗。俺些嘛，路上也得要要你的表。阿爸也来过，不走嘞，爷爷你也来家里嘛呗。阿么对屋表，屋里宝琼，看那口味话说路，阿拉宝琼，到对来吧，在那个上俺都弄没，多多。阿里路呢，苗爷学堂呢。阿爷阿哥的钱都来过收干他的，他们也来过批来呗。俺西阳的抢娃娃家里的，路人西阳的，自然就一年出来吧嘞。包村对阿弟阿罗，小吉阳为少呢，这边是路地啊。头路阿罗，手机有土崩巴的，倒没有塞进你吧嘞。就来对劲了，看面了，看面不丢那边。古包村阿罗阿苦钱嘛，不丢那妈妈对劲，自家来么表姐嘛。谁用阿面要破呗？谁个老你那么老嘞？看多多看别别呗，没来吧嘞。阿里路没来到嘛，小个样这边是不过啊，热闹偏偏见毛病多，都塞进来吧嘞。嗯，包冲来都是要留言热闹，谁谁进来了？看看呀，哎，没毛毛猪，好的，等下见。啊，毛猪啊，毛猪，都得吃不啥干的，这两座奥莱比闹嘛咯，别个呢前世有娃人用车又来比了，小个样这边是呢，毛猪说的都也无讲哦，阿公也吃来吧嘞，好。嘿嘿，宝琼，你也是来得了，偏也妙招。哎，毛啊，留的球别先拿比了，宝琼，咱二弟别玩嘞。他们没嘞，老家多个比。把他妈一起搞了，要给杨世平新的留意耶。五十爹爹把我家要比了，偏我呢单米比，我弄来他帮做到玩嘞。世平新的留意啊咯，没多没少，早有一单先没宝贝。干一个，干一个。宝琼嘞，来天啊，趁机又玩嘞，玩来呀咯，谁谁妈妈乖几多宝贝。这边是过毛脚出来多了，爸妈们皮包。俺西阳里的飘飘一单呢，留着手熬黑单加倍了，真好嘞！姐姐都别别出来的卡嘛了，包穷娃了，虽然你的要加大眉毛大苗，多大的几年敢叫东边来比闹嘛了？秋叶屋那边呀呢，大堆眼睛叫动物，来手呢搞个苗比了。小个杨这边是呢，一块呆呆西眼里有阿公别包来吧嘞。但当我看西的大堆眼睛叫动物了，这边是呢留意面脑慢比，变空出来比了，别都包穷爷。七宝母宝物家地系列卡马罗，宝琼阿罗爱蛋帮奥比罗吃到骨皮皮，伢也得宝宝家受得你巴罗嘞。
ကျွန်တော်တို့အားလုံးလည်းမျက်စိရှိမှောင်မှာရုတ်တရက်မြင်လိုက်ရတဲ့အဖြစ်အပျက်ကြောင့်လည်းလွန်စွာအံ့အားတင်ပြီးတော့အတန်များလည်းတိတ်ကုန်ပါလေ။ဒေါသတကြီးပြစ်ပေါက်ရိုက်နှက်သူပေါက်ချုံးခင်များတော့မြေပြင်မှာထွန်းထွန်းလူအော်ဟစ်ပြီးတော့မျက်ရည်ပေါက်ပေါက်ကျနေပါလေ။အဲ့ဒီမှာပဲကျွန်တော်ကတော့ခြံဝှက်မှာအင်ဒရီမပြတ်ဇောကြီးရုတ်ထုတိုင်မွေးကိုကင်ပြီးတော့မျက်လော်ချရက်နေသူအနီးကိုတိုးကပ်ပြီးတွားကြည့်လိုက်တဲ့ခါမှာတော့ဟာမိုးချိုမင်းမိုးချိုနော်ဟုတ်တယ်ငါဆိုင်ငါမိုးချိုအစ်စ်ပဲသူငယ်ချင်းမိုးချိုကျွန်တော်လေးဝမ်းသာအာရနဲ့ယောဂီအင်ယူဝဲဆန့်ရှိမိုးချိုးအာရပါရပြည့်ဖက်ထားလိုက်တဲ့ခါမှာတော့ဝိုင်းကြည့်နေသူများလည်းအံ့ဩကုန်ကြပါရဲ့အဲ့ဒီမှာပဲကျွန်တော်တို့လိုအသက်40တန်းလူကြီးများကတော့မိုးချိုးဆိုတဲ့ကျွန်တော်ရဲ့ဝမ်းသာအာရအတန်ကိုကြားရတဲ့ခါမှာတော့ချက်ချင်းဝိုင်းအောင်လာကြပြီမိုးချိုးမိုးချိုးအစ်စ်နော်ဟုတ်ပါလေဗျာဟာဟုတ်တယ်ကွာမိုးချိုးကြီးကွာမိုးချိုးပြန်လာပြီမိုးချိုးဟုတ်လားဟာမိုးချိုးမင်းမသေးဘူးနော်အလုံးသောလူများကတော့မိုးချိုးရဲ့အသွင်ပြောင်းမျက်နှာနဲ့အံ့ဩဖွယ်ဖြစ်ရဆန်းနှစ်ခုကိုတွေ့လိုက်ပြီးလွန်စွာအံ့ဩဝမ်းသာကြသလိုတချို့ကလည်းကြောက်ရွံ့ထိတ်လန့်သွားကြပါရဲ့။ပေါ့ချုံကတော့မိုးချိုးမျက်နှာကိုကြည့်ပြီးအံ့လဲအံ့ဩဒေါသလည်းထွက်ဖြစ်လာပြီးတော့အံ့ကျိတ်ပြီးတော့လူတွဲနဲ့ထလိုက်ပါရဲ့။သူကတော့မိုးချိုးကိုအခုချက်ချင်းတပ်ပစ်ချင်နေပါရဲ့။မိုးချိုးကတော့သူတို့မိသားစုအတိုက်အုံဖျက်ဆီးသွားတဲ့တစ္ဆာပေါက်လူယုံမှာသူ့ကိုတတ်ဖို့လွန်ခဲ့တဲ့15နှစ်ခန့်ဟာပေါ့ချုံမြေလန်ရှာခဲ့တယ်။15နှစ်လုံးလုံးလဲတစ္ဆာပေါက်လူယုံမှာမိုးချိုးဘယ်အရက်ဘယ်ဒီတမှာမှရှာလို့မတွေ့ခဲ့ပါဘူးသူသမီးလှပုတ်ခဲ့ရဟိုအမျိုးအိမ်မှာကတ်နေဒီအမျိုးအိမ်မှာကတ်နေနေနောက်ဆုံးမုတ်ဆိုးမဘွားရောက်ပြီးအခုတော့မီးမဖွားနိုင်မဲတေကောင်ပေါင်းလဲဖြစ်နေပြီဒါဒီကောင်ကြောင့်ဒါကြောင့်လဲကံကောင်းထောင်းမှစွာအိမ်ရှိအိမ်ဝမှာရင်ဆိုင်တွေ့လိုက်ရတော့မိသားစုအညိုးနဲ့သူ့ကိုအသေးရိုက်ထုပစ်လိုက်တာသို့တော်လဲထူးဆန်းလာတယ်ရိုက်ချက်ထုချက်ပြင်းအားကြမ်းကြမ်းကြမှာမိုးချိုးကဘာမှမဖြစ်ဖဲနဲ့သူသားဓာသွေးအင်ဂျင်ကြောက်ကိုပြန်ဆင်ပြီးတော့အခုတော့ထထောင်မထနိုင်တော့အရင်ကမိုးချိုးကဒီလိုမပြီးပါဘူးအခုတော့ဓာများဒုတ်များပြီးနေရောလားပေါ့ချုံးကလည်းညစိန်နဲ့လှစိန်တို့ညီကိုကတွဲမှပြီးတော့အိမ်ရှိတရက်ပင်အောက်မှာချပေးပြီးဒံယာကိုရေးဆေးပြီးတော့ပြီးဆက်အရေးများနဲ့ညှစ်ထက်ပေးနေပါတယ်အဲ့ဒီချိန်မှာတော့သူ့ရန်သူယောဂီရန်ဝစ်စုံနဲ့မိုးချိုးကတော့ကျွန်တော်နဲ့အတူတူဖျားစင်အောက်ကိုရောက်နေပါပြီမိုးချိုးမင်းဘဲကိုရောက်ပြီးတော့ဘာတွေဖြစ်နေရလဲကွာအဲ့လိုတွေနောက်မှပြောကြတာပေါ့ကွာအခုပေါချုံးသမီးမီးဖွားကခတ်ပြီးတော့မြို့စည်းုံသွားဖို့လုံနေတယ်မဟုတ်လားဟုတ်တယ်ကွာအဲ့ဒါမင်းဘယ်လိုလုပ်သိတာလဲအဲ့ဒါလည်းနောက်မှပြောကြတာပေါ့ကွာအဲ့အခုအဲ့ဒီမိန်းကလေးမီးဖွားကလွှဲအောင်လို့ငါလုပ်ပေးပြရစီဟင်လှပုတ်ကလေးကိုမီးဖွားလို့လွှဲအောင်မင်းကလုပ်ပေးမယ်ရှာမရှိနေတော့မောင်ဆိုင်မင်းသိကျင်တာကိုနောက်မှပြောကြတာပေါ့တကယ်ချင်းရင်မြန်မြန်လုပ်ကြကွာသူအပြောကြောင့်လည်းအနီးနားမှာရှိတဲ့ယောက်ျားမိန်းမများကတော့ယုံရခက်မယုံရခက်ဖြစ်နေပါတယ်တချို့ကလည်းမိုးချိုးဘာလဲဆိုတော့သိကြတယ်တချို့လူငယ်များကတော့မိုးချိုးပါလဲဆိုတာမသိကြဘူးအခုမှပဲမြင်မှုတာပါဓာတ်တူများကတော့မိုးချိုးဆိုတဲ့အတန်ကြတာနဲ့ကြောက်ကုန်ကြတယ်ကျွန်တော်ကတော့မိုးချိုးကိုလုံးဝမကြောက်ပါဘူးမိုးချိုးနဲ့ကျွန်တော်ကလည်းရန်သူမဟုတ်ဘူးတချိန်ကသူကျွန်တော်နဲ့ပေါ့ချုံးတို့ကတော့စိုးတူကောင်းပတ်သွေးတောက်တငယ်ချင်းများသူ့ဖေပေါ့ချုံးကိုတွားပြောသူသမီးခံစားနေရတဲ့ဝေဒနာဒုက္ခကိုငါကဲ့မယ်ငါကုပေးမယ်လက်ခံပါလို့တွားပြောပြီးတော့ခွင့်တောင်းပါမိုးချိုးကတော့စူးရှတောက်ပတဲ့မျက်လုံးအစုံနဲ့ကျွန်တော်ကိုစိုက်ကြည့်တယ်လို့အမိန်ပေးတယ်လို့ပြောလိုက်ပြီးအင်းရှိတဲ့ပင်အောက်ကိုဆင်းလိုက်ပါလေငဆိုင်ကျွန်တော်မြင်တာနဲ့ပေါ့ချုံးကအော်ပြီးတော့ဆဲလိုက်ပါလေဟာဘာလဲပေါ့ချုံးရင်မင်းဒီလိုလူယုံမှာတစ္ဆာမဲ့လူစားမျိုးငါဖျားစင်အောက်မှာနေရပေးပြီးတော့လက်ခံစကားပြောအဲ့ဝေပြုတ်စရာမလိုပါဘူးကွာအခုချက်ချင်းဒီကောင်ကိုမောင်းထုတ်လိုက်ပေါ့ချုံးတော်တော်ကိုဒေါသထွက်နေပါလေပေါ့ချုံးခဏလေးကွာတီးခံလိုက်ပါအောင်တကယ်ချင်းရဒီမှာမိုးချိုးကမင်းသမီးရဲ့မိဖွားကခတ်နေတဲ့ဝေဒနာကိုကုညီမလို့တဲ့အဲ့ဒါမင်းခွင့်ပြုပါလေလေဖီးတင်းကဘာကောင်မလို့လဲကွာ तू ကဘိုးတော်လားဝိဇာလားလက်တယ်လားဟမ်လူလိန်လူကော့ဒီမှာငါဆိုင်ငါလုံးဝခွင့်မပြုအခုချက်ချင်းအိမ်မောကနေစင်းသွားခိုင်းလိုက်ကွာငါ तू လဲဒေါသဖြစ်လွန်ပြီးတော့ကုန်းထားလိုက်တော့လေခြေောက်ကထားယူမရပါဘူးအဲ့ဒီချိန်မှာပဲအနီးနားမှာပရှိတဲ့တက်ကြီးဝါကြီးများနဲ့ဘာကြီးဘိုးတင်ကတော့ပေါ့ချုံမိုးချိုးဘာပညာအစွမ်းထက်တယ်ဆိုတာမင်းသိလို့လားဟာလူစိုးလူယုံမှာဗျာဘာကြီးတင်ရင်အေးတချင်ရဟုတ်ချင်ဟုတ်မယ်အခုတော့သူ့အသွင်ပြောင်းနေပြီမင်းမျက်မြင်ကိုတွေ့ပဲလေမင်းရိုက်ချက်ထုချက်ကသူ့ဘာဖြစ်လို့လဲပုံသလားပဲ့သလားသွေးထွက်သလားနောက်ဆုံးမင်းမယ်လမ်းမလျှောက်နိုင်တော့ဘူးမလားကွာအဲ့ဒီမှာပဲအဖိုးဥမှန်ကြီးကလည်းဝင်ပြောလိုက်ပါတယ်ပေါ့ချုံလိုရမယ်ရလှုပ်လိုက်ပါကွယ်ဆရာတော်မရှိတဲ့ချိန်မှာမင်းလည်းအားကိုးရမဲ့နေပြီမိုးချိုးဘာလဲဆိုတာသိရတာပေါ့ကွာစိတ်ရောမရောက်ခင်လမ်းမှာရတခုခုဖြစ်မသွားနိုင်ဘူးလို့ပြောနိုင်မလားပေါ့ချုံအနည်းဆုံးတော့အခုအခန်းအကအွယ်ရရင်နည်းလားကွာဟုတ်ပါတယ်ငွေချင်းရမိုးချိုးမှာကိုကံပညာရောတခြားပညာစွမ်းရောတက်မြောက်နေပုံပဲ
အချိန်နည်းနည်းပေးပြီးတော့စမ်းကြည့်လိုက်ပါအဲ့ဒီမှာပဲပေါ့ချုံကတော့ချုံဝဲချငိုပါတော့တယ်ငါသမီးလေးကွာငါသမီးလေးဒုက္ခစိုးလာပြီလားကွာအဲ့ဒီနောက်မှာတော့ကျွန်တော်လဲမိုးကြိုးထံကိုပြန်လာပြီးတော့ရပြီလို့ပြောလိုက်ပါတယ်အဲ့ဒီမှာပဲမိုးကြိုးကတော့လွယ်အိတ်ကိုဖွင့်ပြီးတော့ဖန်ဘူးလေးကပစ္စည်းတောင်လေးတစ်ခုကိုထုတ်လိုက်ပါတယ်မောင်ဆိုင်ဘာလဲမိုးကြိုးဖျားတောက်တော်ကြီးတစ်ခွက်ပေးကွာရော့ရော့တကင်းချင်း तू ကတော့တောက်တော်ကြီးကိုဖျားမှာကတ်လိုက်ပါတယ်ပြီးတဲ့နောက်ဖျောင်းနိုင်ငါးတိုင်ကိုထွန်းတယ်ရည်တဖန်ခွက်တီးတဲ့အလဲသူ့ရှေ့မှာချထားပါတယ်အားလုံးသောလူများကလည်းယောဂီဝိနဲ့မိုးကြိုးလောက်ကင်နေတာကိုအာယုံစိုက်ပြီးတော့ကြည်နေကြပါတယ်ဘသူမှလည်းစကားမပြောကြမိနေကန်နဲ့လှပုကရဲ့ညဉ့်ညူတန်ကိုတော့တုံညင်းစွာကြားနေရပါတယ်မိုးကြိုးကတော့ဥစွာဖျားတရားတန်ကမိပါဆရာတို့အားရှင်ခိုးပြီးတော့ရေချမ်းစင်ပြီးကတ်လိုက်ပါတယ်တမန္နာဆက်ကဝါလီတူအတ္တနာကေစန်းတူဒေဝတာအစချီတဲ့နတ်ပင်ကားတာကိုရွတ်တယ်ပြီးတဲ့နောက်မှာတော့အိမ်တွင်းဖခင်နဲ့တကွာအပိုင်အဆိုင်များနတ်ဒီဝါများကိုမြစ်တာပို့ပြီးတော့အကူညီတောင်းပါတယ်။ပြီးတဲ့နောက်မှာတော့ဖယားရှေမှာတစ်စာပြုတ်ပါတယ်။ဖယားတရားတန်ကမိဘနဲ့ဆရာသမားအနန္တောနန္ဒငါးပါးတို့ဖယား။ဖယားတပည့်တော်မှန်သောတစ်စာကိုပြုတ်ပါသည်ဖယား။ဖယားတပည့်တော်သည်စိုးမိုက်ပေတည်၍သူတစ်ပါးမျက်ရည်ပေါက်ကြီးငယ်ကြအောင်စိုးခဲ့မိုက်ခဲ့ဘူးပါသည်ဖယား။အီမန်သောတစ်စာစကားကြောင့်၎င်းဖယားရှင်ရဲ့အင်ဂိုလီမာလာတုတ်ပရိတ်တော်ရဲ့တကိုးရှိန်တော်အာရုဘော်တို့ကြောင့်၎င်းဤမီးဖွားရန်အခက်ခဲရှိနေသူကြာသာပရိသမီလှပူခဲ့ရဲ့အာဝိနိကကာရိကဒုက္ခတို့သည်ပိမ့်ကြဘက်မှာရေမတင်တဲ့ကဲ့သို့ပြေစင်လျှော့ကြ၍မိခင်ရောသားသမီးပါအသက်ရှည်ကျန်းမာချမ်းသာပါစေတည်းမိုးကျိုးကတော့အင်ဂိုလီမာလာတုတ်ကိုကိုးကောက်ရွတ်နေပါတယ်သူ့အသွင်တံတန်းကတော့သူတော်စင်ကြီးအလားဝါတော်ရယဟန်ကြီးအလားရှိနေပါတယ်သူ့နှုတ်ကအိန္ဒြေနဲ့ဖျားစကားတရားတန်ကိုကြားရ၍လေကျွန်တော်တို့အတော်ကိုအံ့ဩနေပါတယ်အဲ့ဒီလိုသူရွတ်ဆုံနေချိန်မှာတော့တစ်ဖက်ထရန်တစ်ချက်သာချတဲ့မိနေကန်းအတွင်းကလည်းမိနေတဲ့လှပုတ်ကလေးကတော့စုပ်တက်ပြီးညင်းညူနေရှာပါတယ်။အားလုံးလည်းရင်ထဲမှာတထိတ်ထိတ်ရှိနေပါတယ်။အာဝေနိကဒုက္ခခံစားတမိဘွားသူတနာစပွဲအိုနမငယ်တမိငယ်အကျင့်အခါမှစ၍ငါသည်မြမလူနဲ့မရှင်အပ်သည့်မြင့်မြတ်ဖြူစဉ်ယဟန်ဇက်အတွင်အားဖြင့်စင်စစ်မသွေဖြစ်ခဲ့ပေသည်။တာနိယဇက်ယဟန်မြတ်ဖြစ်သောထိုအချိန်မှစ၍တေစီလို၍လူလာပြုတ်၍တရဝါတခုခုကိုယုံနံနှစ်ထွေဇီဝိတိနေမှသိစေလိုညာစေတနာအားဖြင့်တတ်လိုက်မိလေသလားဟု၍ငါမသိယင်းအတိတ်ထံမော့ကြငါစကားသည်စင်စစ်ဧကံမှန်ဤဖြစ်အံထို့သို့မော့ကြမှန်ကန်သောတစ္ဆာစကားကြောင့်တနာစပွဲတားသည်ဖြစ်ရချစ်နှမချစ်သမီးအားဘေးရန်ဟုသမျှမြူမကွေပဲပြာကတိကျမ်းမာချမ်းသာပါစေတည်းတင်ဤဝမ်း၌ဆွဲလန်းတည်းကိမ့်တီနေသောတငယ်အားလေဘေးရန်ဟုသမျှမြူမငွေပဲပြကတိကျမ်းမာငင်းချံတာပါစေတည်း။ဤကဲ့သို့တုတ်ကိုတော့ကိုးချိန်ကိုးကောက်ရွတ်ဆိုပြီးတစ္ဆာပြုတ်ပြီးတဲ့နောက်မှာပရိတ်ရည်တဲကိုစေးတောင်လေးကိုစိန်ပြီးတော့ဗဇက်ကနေလေမန္တန်တချို့ခတ်အုပ်အုပ်ရွတ်လိုက်ပြန်ပါလေ။ပြီးတဲ့နောက်မှာတော့စေးတောင်လေးကိုထုတ်လိုက်ပြီးလက်တယ်ရှိလာမောင်းဆိုင်။ရှိတယ်မိုးကျိုး။ဒေါ်ညောင်ရွတ်ရေအမေရွတ်။အဘာရောဟဲ့ငါဆိုင်ရဲ့။ခဏလေးဗျဒီမှာဟိုဟိုဆရာခေါ်နေလို့လက်တယ်ဤဒေါ်ညောင်ရွတ်ကတော့ချွေးတန်တချွေးချွေးနဲ့ထွက်လာပြီးအနားမှာထိုင်လိုက်ပါလေ။အမေရွက်ဒီပရိတ်ရည်နဲ့တငယ်မရဲ့သဘင်ကိုတတ်ချပါပြီးရင်ရင်ဘက်ကနေဝမ်းပိုက်ပြီးရင်ခြေပြားထိတတ်ချပေးပါပါဇက်ထဲကိုဝင်အောင်လဲတိုက်ပါကဲမြန်မြန်လို့ဒေါ်ညောင်ရွက်ကတော့ရေမှန်းပရိတ်ရည်ကိုယူပြီးတော့မိနေကန်းထဲကိုဝင်ပါတယ်မိုးကြိုးညွှန်ကြားတဲ့အတိုင်းသဘင်ရင်ဘက်ဝမ်းပိုက်လက်ခြေများကိုဖြန်းတောက်ပြီးတတ်ချလိုက်ပါတယ်ပါဇက်ကနေလဲလွယ်ကူစွာမွေးဖွားနိုင်ပါစေလို့ဆုတောင်းပြီးပါဇက်ထဲကိုအနေငယ်တိုက်လိုက်ပါတယ်ထို့အချိန်မှာတော့မိုးကြိုးကမိနေကန်းထရန်ကိုစိုက်ကြည့်ပြီးတိငိန်နဲ့အာယုံနဲ့မြစ်တာပို့တာနေပါတယ်။တမိလို့သူရဲ့နာကျင်ဆူးရှတဲ့အော်တန်ကိုကြားရလေပောက်ချွန်းကတော့အသွားမြပြီးဥထန်နေတဲ့ငှက်ကြီးတောင်ဓာတ်ရှိကိုတင်းတင်းဆုပ်ပြီးတော့အိမ်မို့အန်ကျိတ်ပြီးတော့ကြည်နေပါတယ်။သူ့ရဲ့ရင်ခုန်တန်ကြီးလည်းမြန်နေပါတယ်။ဖယားဖယားကဲတော်မူပါ။ဟဲပြန်ဝင်သွားပြီဟဲ့။ခေါင်းကိုမလိမ့်နဲ့ခေါင်းကိုမလိမ့်နဲ့။ဟုတ်ပြီဟုတ်ပြီ။အသားလေးအသက်ဝအောင်ရှူ။တစ်ချက်ထည့်ညှစ်ချလိုက်တမိ။ဟုတ်ပြီဟုတ်ပြီညှစ်ညှစ်ညှစ်။မွေးပြီဟာမွေးပြီမွေးပြီ။မိနေကန်အတွင်းကနေဝမ်းသာအားရစကားပြောနေတဲ့များကိုအပြင်ကနားထောင်နေသူများကြားရတဲ့ခါမှာတော့ဝမ်းသာသွားကြပါရဲ့။မွေးပြီလားပြောအမေရွက်။မွေးပြီဟေးမွေးပြီ။ယောက်ျားလေးဟေးယောက်ျားလေး။ရွာသူမိန်းမများလည်းမိနေကန်အတွင်းကိုဝမ်းသာအားရနဲ့ပြေးဝင်သွားကြပါရဲ့။ဟေးပေါချွန်းဘာလဲကွာ။မင်းသမီးလေးမွေးပြီတဲကွာ။ဟေးမွေးပြီဟုတ်လား။အေးယောက်ျားလေးတဲကွာပေါချွန်းရဲ့မွေးပြီ။ငါသမီးမွေးပြီ။ယောက်ျားလေးပေါချုံနဲ့အတိုင်းမသိဝမ်းသာသွားပြီးတော့ထပ်၍ခုံပါတယ်။ပြီးတဲ့နောက်မှာတော့မိုးကျိုးကိုအိမ်ပေါ်အစင်းမှာခုတ်တက်ရံအတွက်အစင်သင်ကင်ထားတဲ့လက်ထဲကငှက်ကြီးတောင်ဓာတ်ကိုတန်ပုံရှိရာကိုလွှတ်ပစ်ပြီးအိမ်ပေါ်ကိုခုံတက်လိုက်ပါတယ်။
米勒爷偶然叔叔家的卡马罗原来嘛多个多大面被要多满满地撇钱呀撇米勒干对我问言让来些马罗哟哟地马内米嘿那得一种娘月嘎罗你也臭他的隔离报上偶然一你大爷里有罗报春也来车有偷爱来的卡马罗报春来米报啥里有你肉家你面哪里有几笔罗原来嘛都卡你吧哩啊没月怎么里有怎么里请你有表高呢高呢阿龙高呢楼下戏的楼你家的也贵拍压的家呢怎么提我那高那面的骂了呗嘿包兄弟别忘了这个包那个骗你的谁用口端一点蓝马可以见变满比了松手啊嘛多吧的也多哦不读哎毛毛猪也不愿意算卡拉算账了别忘嘛呗穿你的吃到个变温多比了这卡拉小小许许没跑到了呗多来点等你吧贵接受鸡了吧嘞多来点等你贵接受鸡吧呗接受鸡吧呗贵那没原来玩的哎呀七九里的了包春也拿来嘛哟隔离包啥里有塞进你的这能如阿龙也拿来嘛吧白点里样你吧嘞包春啊嘞对位多吧嘞安逸嘞多嘞毕竟那么哟隔离包啥你都里有那没原来才有里面才来比恩谢皮亚人不够有点累积来吧嘞嘿后果我们洗澡完了都当庙为要来下鸡巴的嘿路的哦魔就有哈哎呀魔就不要多了啊空啊为真的路嘞魔就的地并不来巴的啊用啊隔离呢没给我要你家园魔就的地没并不要我的地并不愿意来的卡马罗拍压子奥马魔就没洗澡我奥米亚生于蓝小你的麦路嘞奥古生级的没洗澡哎那半米啊宝宝多的麦比罗嘞那朋友多几罗嘞没对罗吧半米啊要多巴嘞娘子，娘子，母舅白吃多来过，没得有我穷哎！哎，路呢？前子有一边脱皮，下家边呢？后路地路嘞没家嘞？母舅接受几拉了我，古宝穷大么嘎呗？这那路阿龙嘞，来对地也娃呗？母舅嘞，这那路接受点子个收家了没？接受点子个收养进来着，母舅还没死着？母舅哎，母舅，嘿，母舅，明白嘛来过啊？嘿，格雷瑞，小鬼问嘞，路地要没命来没家务了？这能如果说原来两马少个三年的隔离的我来没来吧的那看我刚刚的没来吧你后得过昂不也别骂了啊但理解老师你后得别骂对了昂不也不说不呢啊后把的说过没叫马大呀陪我脱到了表现哈来谁马当到没把的没来吧昂不这就是没表了阿龙们的对呗当没谁马手机有那边好昂木呀都玩了我摸来的。马大力嗯下过去的。都陪不得毛导演带没嘿阿姐妈你阿里路对来了都吗对来乌林个塞。陪伴我脱到了阿姐妈也。阿大屁屁呢没了。啊那边没掉哎好的哈。有一只嘞牛羊的。好哎呀陪伴我脱到了阿姐妈也。看看一一朵。好对来吧咯阿路为绵绵对来吧咯。这个我下去的隔离面呢对你啊那张请你们报告嘛的。阿里妈呗西亚拉你的背部的头部马屋录音都行没来吧的。有个阴呢路后拉毛塞呢包冲也。后大包头呀陪妈对来了一遍。阴来西里呢里。啊我塞你路边没闹的呀。我塞把来包冲也。一天我没没你呢家人阿罗毛手臂了对端来呢。哎妈对你呢你问端来没。不说啊屁股呢没拉阿杜毛塞也。啊多多多没不接受点嘛的呀喏接受点嘛的。哎鬼你老面盘了高嘛高没多。这能如嘞白表带着不嘛也希望为那期末看我设备着那么长的哇你上的车脱比着裂出来的。啊你那么着包冲啊把一铺的银啊免得跟我看那比着睡了吧的。这能如嘞免得跟我包老跟你空着来家了呢。包冲把弄着一。啊你留大爷啊哩把来留飘的。都把这东西讲也喏飘飘美美他来着不见不谢见谢没表内着别看你来背表塞样走路来多少没还没你那刚完了去年都来着呢小兵落个那逼多吧不老嘛趁戏子了没铺报冲呀多少钱啊提着来买戏了看到多少毛嘿啊后来过还打一路多少钱过这路那屋嘞你那刚我同车比着比比为要记比着没就多要慢比着来了家吧的包冲了能拿压给吧比阿妈阿罗都阿母舅都没养了欧美给上呢阿弟得钱你吧嘞得钱龙龙嘞四亚洋洋波罗洋洋呢都得咪咪摸破奶奶给上哦阿松看烟地比
ตมี้ตู่จ่องแท่มันอัตตะซงชงอ่าราเนด้าเนคုတ်ตะยันจั้นซีณีเซมมาเวมูโจเยทูซาล่อซาตออซวนจ่องเลกะลีโยมีเกมมาเตวุยากายนงมะณีเดฉีณีอะณีตมี้โยมีโยอะณีเยกิ้นซวาเนอัตตะศีจั้นมามีพวาไนนาโอเล่ต่วยเมียนแลอะเดคามาโรตมี้โซมีโซเนด้าโอตองเป็ดฉะไลบาเรอะคุรอตุนอกโกไลณีติยาโรมูโจอะติตะยันมะหุ โมโจเจซูตินลงน่ะจองมิมิอะปิ่มูเมียอะมาเมียยันไซมูเมียโออู้ฉะต้องมันเยผิดบาเรฮ่าโหชื่ออ่ะโมโจหมูล่ะปอกช้องเองอะเพิ่มมาเลยกว่ะอะกู้กู่เป็นแน่มาต้อนี่ล่ะลีตองมวยนี่ฮ่าหุเดเฮ้ไล่จ่ะมะเฮ้โมโจเฮ้โมโจโมโจตะเนจิจนนไหนปอกช้องเลยวันตาอาญาเนออ่อเฮ้บีเมียนน่ะกองอูรอโมโจชื่อหยาวอะปิ่ดงไซไล่บาเรโมโจตะเนจิยับบ่าวฮ่าโคตันเมียจ่องเลยโมโจแห่จิไล่บาเร อะไรนาวมาไม่แย่แพ้เนี่ยฉีแล้มมันๆเนี่ยชื่อโอตั้วเมียตั้วนี่บาเรโมโจขณะนี้บ่าวงารู้มิ้นโหวินฉะต้องมันจินโลบ่าโมโจเอ๋ยยับบ่าวฮะโมโจก็รอฉีแล้มโหตั้วๆแล่นไล่บาเรตูรู้มิ้นเนี่ยกองโหเลยอะตะกงโจ่ส่องพี่รอฉีโตบีโมโจนอกโหไล่นี่บาเรทูซั้นละบาเรฉีกงเล้บ่ฉะพี่รออะปี้ไล่นี่เดตูรู้มิ้นเนี่ยกองก็เลยฉีเนี่ยช่องอากูบีตั้วนี่เดโมโจโหรอไล่ล้วยมันมีบ่าวโมโจก็รอกวินเนี่ยโหเผ็ดวินต
ီယာကိုဝင်ရောက်ပြောက်ကွယ်သွားပါတယ်။သူတို့မြင်းနဲ့ကောင်ကလည်းဝါရိုးလေးကိုရောက်ခဲ့ပြီးတော့မိုးကျူအမီကိုတကြောကြောအော်ခေါ်ပြီးမြင်းမော်ကနေဆင်းပြီးတော့လိုက်ချကြပါတယ်။ဝါရိုးလေးမှာတော့တောရိတ်နဲ့သူတို့ရဲ့ခေါ်သံများပဲ့တင်ထက်နေပါတယ်။ထူပိန်းလာတဲ့ဝါရိုးကတော့လမ်းမရှိဘလို့ပဲခေါ်ခေါ်ရှာရှာမိုးကျူကိုမတွေ့တော့ပါဘူး။အံ့ဖွယ်မိုးကျူကလား။မြေရှိုးပြီးတော့မိုးပြန်လေသလား။နောက်ဆုံးမှာတော့နှစ်ယောက်သားလေးတက်ပြင်းအမောများကိုချပြီးတော့ကြောက်တုံးတုံးပေါ်မှာပြစ်ချထိုင်လိုက်ပါတယ်။မင်းဆက်ဆံပုံရိုင်းလို့မလို့ဒီလိုဖြစ်ရတာပေါ့ချုံးရအေးကွာအဲ့ဒီကောင်အန်အိုးစရာအချိန်နေဖြစ်နေမှမသိလို့ငါလဲဒေါသနဲ့လှုပ်လိုက်မိတာပါငါမှားတော့ပါတယ်တငင်ချင်းဟာအေးကွာတချိန်ကသူကရာဇဝင်လူဆိုးကြီးဖြစ်ခဲ့ပေမဲ့သူကအခုတော့လူဆိုးမဟုတ်တော့ဘူးသူတော်ကောင်းကဲတင်ရှင်ဖြစ်နေတာကိုအလုံးနဲ့တတ်သိပြတာပဲအေးနောက်တစ်ချိန်မှသူနဲ့ငါတို့နဲ့ပြန်ဆုံမဆုံကြပါမလားမသိဘူးကွာအဲ့ဒီနောက်နှစ်ယောက်သားလဲအင်ရှိရာကိုတော့မြင်းကိုစီပြီးပြန်လာကြပါတယ်အိမ်မို့ရောက်တဲ့ခါမှာတော့မြဆိုင်ကစားရဆောင်ကမ်းပြီးပါတယ်။ဘေးကစားလဲမြဆိုင်။ဖျားဆင်အောက်ကရတာဦးလေးပေါချုံးရင်။ပေါချုံးလဲစာရွက်ခောက်ကလေးကိုကြပြာကြပြာလှန်ပြီးတော့ဖတ်လိုက်ပါတယ်။ပေါချုံးနဲ့ငဆိုင်မမိုက်ကြနေတော့မိုက်လက်စတွေကိုညီကုန်းချုပ်လိုက်ကြ။မင်းတို့ငါခွင့်လွတ်တယ်။လူတယောက်ချင်းရဲ့အားကိုးရာဟာဓာလန်လက်နဲ့မဟုတ်ဘူးမြစ်တာပဲ။ပြီးတော့ယရနာမြက်၃ပါးအနန္တောအနန္တ၅ပါးပဲ။ပေါချုံးမိမိမှလှောက်အောင်မယ်ဒီနေ့ကစလို့ခုနှစ်ရက်ပြည့်ရင်မင်းအိမ်ကိုပြန်ရောက်လာလိမ့်မယ်။နွေနွေထွေထွေကြိုးစိုးစောင့်ရှောက်ပါတငယ်ချင်း။တစ်ချိန်ကမိုးကျိုး။အိမ်ပြန်ရောက်တော့မိုးကျိုးအကြောင်းစဉ်းစားရင်းနဲ့ကျွန်တော်အရန်ကိုအံ့ဩခဲ့ရပါတယ်။မိုးကျိုး။တစ်ချိန်ကတော့နာမည်နဲ့လိုက်အောင်လောင်မီးကြနေတဲ့မိုးကျိုး။မိုးကျိုးဆိုတဲ့နာမည်ကိုကြားတာနဲ့ကျွန်တော်တို့ရွာဒီပါအေးမြသားမကပဲအစန်းကောဝါခလောင်ဝဘိုးကြီးကျွန်းလေးပင်အရှိပင်လေအနောက်ရန်ကုန်အထိဖိမ့်ဖိမ့်တုံကြပါတယ်။ထောင်ထဲမှာလည်းမိုးကျိုးဟိဆိုရင်ထောင်တန်းစီများဝါရာများအစကြက်သီးထားကြပါတယ်မိုးကျိုးတာမဟုတ်သူနဲ့တွဲဘက်လှုပ်ဖော်ကင်ဘက်စိုးသွမ်းပေါ်တေပေါ်တေဘက်ကျွန်တော်မောင်ဆိုင်နဲ့ပေါ့ချွန်းဗာသိန်းဆောင်တို့ကလန့်ကြပါတယ်အချုပ်နဲ့ထောင်ကတော့ကျွန်တော်တို့လေးဦးဖို့ကတော့အိမ်ဦးနဲ့ကျမ်းပြင်လို့ဖြစ်နေပါတယ်ဝင်လိုက်ထွက်လိုက်နေပါကျွန်တော်တို့ဒေသမှာရှိတဲ့ရွာသူရွာသားများကတော့တစ်ချိန်လုံးကကျွန်တော်တို့လေးဦးကိုမြန်မြန်တေကြပါစေလို့နေ့စဉ်မြစ်တာပို့တာနေပါတယ်ကျွန်တော်တို့ဟန်သာဝရီခရိုင်အရှိချမ်းကိုအဲ့ဒီအချိန်လွတ်လပ်ရေးရပြီးကစားကြီးစိုးနေတဲ့ရဲဘော်ဖြူကောင်းဆောင်ဘိုးပါချမ်းကလည်းအသေးရရအရှင်ရရလိုက်ရှာနေပါတယ်။သို့တော်လည်းကျွန်တော်တို့လေးဦးကတော့စီးလုံးညီညွတ်ပြီးတော့လက်ရဲစရဲရှိပါတယ်။အဲ့ဒါကြောင့်လည်းတော်ယုံလူကတော့အနာမကက်ရဲကြပါဘူး။အတိတ်ကိုပြန်စင်စားရရင်တော့အင်္ဂလိပ်အစိုးရအုပ်ချုပ်နေစဉ်ကကျွန်တော်တို့လေးယောက်ကတော့ဒီပါအေးမြကျောင်းနိုင်စီရတော်ကြီးဦးကျော်တို့ကျောင်းမှာဖုန်ကြီးကျောင်းသားကြီးများဖြစ်ကြပါတယ်။အားလုံးလည်းစစ်ဘေးတန်ကြောင့်အနေနဲ့ကနေအကြောင်းမျိုးမျိုးနဲ့ထွက်လာခဲ့ကြခြင်းပဲဖြစ်ပါတယ်။ကျွန်တော်ကပန်းတန်တော်သား၊မိုးကျိုးကတာယာဝတီသား၊ပေါ့ချုံးကတော့မင်းလှသား၊ဘာသိန်းဆောင်ကတော့မြောင်းမြသား။ဖုန်းတော်ကြီးဦးကျော်တို့ကတော့စစ်ပြေးများဒုက္ခသည်များကိုခိုးလုံရနာခွင့်ပေးတာကြောင့်ပြုစုစောင့်ရှောက်ကျွေးမွေးတုန်တင်ပါတော့လေ။မွေးပြီစားမကောင်းလာတဲ့ကျွန်တော်တို့လေးယောက်ကတော့မကြခင်ကျောင်းမှာပြဿနာရှာပါတယ်။တခြားဖုန်းကြီးကျောင်းသားများကိုနှိပ်စက်ကြတယ်။ကျောင်းမှာရှိသည့်များပစ္စည်းကောင်းများကိုလည်းခိုးပြီးရောင်းစားကြပါတယ်။ထို့ကြောင့်ကိုဖုန်းကြီးကိုတွားတိုင်၍တိုင်မှာကျိုးတုတ်ပြီးတော့အရိုက်ခံရတာလေအကျိမနေတော့ပါဘူး။တွားတိုင်တဲ့ဖုံရင်ကြောင်းသားကလည်းမြားမကြမီမှာထိတ်ခွဲလက်ကျိုးပါပဲ။ပြီးတော့နဲ့ရွာထဲကိုအချိန်မတော်ရှောက်သွားကြက်ခိုးဘဲခိုးဇရက်အုံနဲ့ဖျားပြက်များမှာချက်စား။ထန်းရီခိုးတော့
ရွာတွေကလည်းစွာကြဲကြဲကောင်းများကိုစိန်ခေါ်ပြီးတယောက်ချင်းရွာပြင်လေခွင်းမှာချရင်ချမချရတဲ့ခါမှာတော့လူအုပ်များနဲ့ဝိုင်းရိုက်ပါတယ်ကျွန်တော်တို့လေးဦးရဲ့စိုးကြဲကြောင့်လည်းဒီပါအေးမြရွာဖျားပွဲရုပ်သေးသွင်းရပွဲပြက်လူနေပါလေဖြစ်ခဲ့ပါတယ်ရွာသူချောချောလေးများတွေ့ရင်လည်းလိုက်ပြီးတော့စကားပြောကြပါတယ်တကြီးအိမ်မှာထိတ်တုံးအခက်ခံရတာလည်းအကျိန်းလည်းမနေတော့ကျိန်းနဲ့အပေးခံရတဲ့အကျိန်
ပင်လေဘက်ကိုရောက်သွားပါတယ်ပင်လေရက်ကိုရောက်တဲ့အခါမှာတော့ဂျေဇုရှင်ဆရာသမားကောင်းတဦးနဲ့ထပ်ပြီးတော့တွေ့ကြတယ်ဆရာကြီးရဲ့နာမည်ကတော့ကျောက်ဘလူးဘိုးကျွန်းလို့ခေါ်ပါတယ်သူကတော့ကျွန်းပြန်လူသက်မှုနဲ့ထောင်ကြခဲ့ပြီးတော့လွတ်ရဲ့စီဝေးပြန်လွတ်လာသူဖြစ်ပါတယ်ကျောက်ဘလူးဆိုတဲ့အတိုင်းသူ့မျက်ခွက်ကတော့ဘလူးနဲ့လွန်တူပါတယ် ညနာတပြင်လုံးမှာလေအတီးများနဲ့ဦးကောင်းခန္ဓာကိုယ်မှာလေအဖုအတီးအပိန်များနဲ့ပါအသားကြီးကလေကြောက်တုံးကြောက်သားလို့မာကြောတယ်သူ့ကိုဒုံးနဲ့ရရင်ဒုတ်ကြိုးတယ်ဒါနဲ့ခုံရင်တော့ဒါပြန်ပြီးတော့ခုံထွက်တယ်လှန်နေထိုးရင်လေလှန့်ခွေတယ်တချို့ကလေပြီးတယ်လို့ဆိုကြပါတယ်ကျွန်တော်တို့နဲ့ဆရာကြီးကြောက်ဘလူးတကြုံပြန်ဘိုးကျွန်းတို့ပေါင်းမိပြီးနောက်ပိုင်းမှာတော့ဆရာကြီးပြီးသလားလို့မေးတဲ
တင်းနေတဲ့မီးချောင်းကြောကုန်းကိုကင်ကြည့်ရတယ်လို့အဖုအထက်အပိတ်များနေပါကြောက်ထုအပြင်သားကိုကင်ရတယ်လို့ကြမ်းပြီးတော့လဲမားနေတယ်မိမကတော့မရှိမိမမရှိရခြင်းကလည်းသူ့အသားရည်များကြမ်းတမ်းလွန်လာတာကြောင့်သူ့အနီးကိုဘယ်မိမမှမကတ်ကြမသိလို့ကတ်မိရင်လဲချက်ချင်းထပြေးကြပါတယ်သူကတော့ဖြာပေါ်မှာမအိတ်အိတ်လို့လဲမရပါဘူးကြမ်းပြင်ပေါ်မှာလဲအိတ်လို့မရအမြဲတမ်းကောက်ရိုးပုံပေါ်မှာအိတ်ရပါတယ်စားတဲ့နေရာမှာလဲကြောက်စရာကောင်းအောင်စားတယ်ထမင်းစားရင်တော့ရိုးရိုးပကံများနဲ့ဘယ်တော့မှမစားဘူးပကံစည်းတဲ့ကြွေစလုံးကြီးဒါမှမဟုတ်တန်စလုံးကြီးနဲ့ထည့်ပြီးတော့ဇလုံးတစ်လုံးအမောက်စားတာရေကိုလည်းမောင်းနှံချိန်နဲ့တောက်တယ်အရက်ကိုတထိုင်နေနဲ့တယောက်ထဲငါးပလင်းတောက်တယ်အေးအေးဆေးဆေးဇင်ယူပြီးတောက်ရင်တော့ဆယ်ပလင်းကုန်တယ်ဆယ်ပလင်းကုန်လို့မူးရင်ထပြီးတော့ကတယ်ကတဲ့နေရာမှာလည်းမင်းသားလာအောက်မှန်ရပါတယ်ရုပ်သေးမင်းသားကြီးဥဖုံညုံတချင်းများကိုလည်းရတယ်တန်ချိုဥကျော်လာတချင်းများလည်းရတယ်အောင်ဗလဖိုးစိန်တချင်းများလည်းရပါတယ်ဟုတ်မဟုတ်တာတော့မသိဘူးသူပြောတာကတော့ယရနာဘုံနောက်ဆုံးမင်းတရားကြီးအချင်းဆန်ရယရနာဂီရိအိမ်တက်မင်္ဂလာဘွဲကိုတွားရောက်တီးမှုဖြောခြင်းရင်နေမျိုးပလကြော်သူဘွဲရမန္တလေးသားဆိုင်းစီရရွာသားစိန်ပေတာနဲ့ယင်းဤတလေးဘာလီပြောပြီးတော့ရွာသားကြီးစိန်ပေတာရဲ့တခြင်းများကိုလည်းအတန်နဲ့ကြီးနဲ့ပစိုးကျွတ်အောင်ကပါရယ်ပြောရရင်တော့သူကအတွေ့အကြုံကျွဲဝပြီးဘဟုတုတများလာပါတော့လေကျွန်းပြန်လူမိုက်လူဆိုးရွေဖြစ်ပါတယ်ပင်လေထွက်တငါလီများကိုဓမြတိုက်တယ်နေလေးရက်ကနေပတ်စံချမ်းသာသူငါးရွဲတိုင်တထေးများဇဘာပွဲစားကုံတွေများအင်္ဂလိပ်လက်အောက်ခံအရာရှိဘူဇော်များဘျူရိုကရက်များအိမ်ကိုဝင်ရောက်စီးနှင်းပြီးတော့တိုက်တယ်ခိုးတယ်တချို့ကတော့နေစားကြေးစားနောက်လိုက်များနဲ့တိုက်တယ်ဆိုလိုတာကတော့ကျွန်တော်တို့နဲ့မတွေ့ခင်ဒီတထေးအိမ်အနုချမ်းစီးမယ်လက်စလန်းနာရှိတဲ့သူဘဲကောင်ဘဲကောင်လိုက်ခဲ့လိုက်ကြီးညာကြီးဘလောက်ပေးမယ်ဆိုပြီးတော့ပုတ်ပြက်ပေးခေါ်ပြီးတော့တိုက်တယ်လို့ပြောပါတယ်လက်ရင်းတစ်ဖက်လည်းလုံးဝမမွေးအင်္ဂလိပ်အစိုးရပလိများကလည်းသူ့ကိုဘလို့မှဖမ်းလို့လည်းမမိဘူးသူနဲ့တွဲတဲ့သူများသာအကြောင်းကြောင်းကြောင့်မိကျင်မိလိမ့်မယ်ပလိမိသွားရေဖော်ကျင်ဖော်မဖော်ကျင်လဲနေသူကတော့လုံးဝဂယုမဆိုင်ဘူးစင်ရဲသားအိမ်ကိုမတိုက်ဘူးပတ်စံရှိတဲ့တထေးအိမ်နဲ့အရာရှိမင်းမှုတန်းများအိမ်ကိုပဲတိုက်မယ်ဆိုပြီးတကယ်လဲတိုက်ပါတယ်တော်ယုံပလိသား2ယောက်3ယောက်ကတော့သူ့ကိုဝိုင်းဖမ်းရည်လည်းမရအောင်ပြစ်နေတဲ့ကြီးစံကြားကနေလက်ခမောင်းခတ်ပြီးတော့နောက်ကျွန်းပြစ်ပြီးခုန်လိုက်ရင်တော့ကြောင်လို့ကြားလို့လွှားကနေမြင်လဲရပြီးတော့ဘယ်ရောက်လို့ဘယ်ပေါက်တော်မှလည်းမသိဘူးရောင်ရည်များလိုက်မရှာနဲ့တခါမှအင်္ဂလိပ်ပလိသား5ယောက်ကဝိုင်းပြစ်တယ်လက်ခမောင်းခတ်ပြီးတော့စိန်ခေါ်ပြီးကြည်စံများကြားကနေနောက်ကျွန်း၅ချိန်လောက်ထိုးပြီးတော့ပျောက်သွားတယ်။ပလိသားများလည်းရိုင်ဖယ်တနက်ကိုစီချိန်ပြီးတော့လိုက်ရှာကြစီမှာတော့နောက်ကျွန်းကနေရည်တံများကြားလို့လှည့်ကြည့်လိုက်တဲ့အခါမှာတော့ကျွန်းပြန်လူစိုးလူမိုက်ကြောက်ဘလူးဘိုးကျွန်းဖြစ်နေမှန်းကိုသိလိုက်ပြီးပြည်ရန်တနက်များချိန်လိုက်ကြတယ်။ဘိုးကျွန်းပြောင်းသွားရင်ကြည်စံများသူတို့နေရွက်ဘေးကနေသဘင်ကြားကနေဖျက်သွားတဲ့အခါမှာတော့ကြောက်လန့်ပြီးတော့ပြေးကြတယ်။ကြည်အီးဘာလို့မလို့သူတို့တခါတည်းပြတ်မတက်တာလဲဗျာ။မိုးကျိုးကတော့ကြောက်ဘလူးကျွန်းမြန်ကြီးကိုမေးလိုက်ပါတယ်။မြမလူမျိုးချင်းမို့လို့မတက်ရက်လို့ပေါ့ကွာပထမကျွန်းကြတဲ့လူတက်မှုဟောဆရာကြီးရဲ့အချစ်တီးတထေးကိုတက်တဲ့အမှုကွာဘယ်နဲ့ကွာငါလည်းဟိုအကျွေးနဲ့တိမ့်တဲ့အတိုးမှန်မှန်ဆက်နေတာပဲကွာတနှစ်မိုးခေါင်လို့လဲရမအောင်လို့အကျွေးမဆက်နိုင်တာဟုဂေါ်ရင်ကြီးကလာနောက်လိုက်တင်းနဲ့ငါ့ကိုကန်ကြောက်ရိုက်နှက်ပြီးတော့အိမ်ကနေနှင်လွတ်လို့လဲငှက်ကြီးတောင်ဓာတ်နဲ့တီးပြလိုက်တာချစ်တီးကောင်းမြောင်းနဲ့ပြုတ်ကျသွားရောဟိအဲ့ဒါနဲ့ကျိုးကြတာအင်္ဂလိပ်ဘုရင်မကြီးရဲ့ကောင်းမှုဆိုလာပါလားတော့မသိဘူးကွာအနည်းနဲ့၁၀နဲ့လဲပြီးတော့ကပ်ပလီကျွန်းကိုရောက်သွားခဲ့တာပဲမောင်ကြီးသူနဲ့ပေါင်းမိပြီးကျွန်တော်တို့၄ယောက်လည်းသူ့တပည့်ဖြစ်ရသည်မှာကံလဲကောင်းတယ်ကံလဲဆိုးပါတယ်က
干高王金阿罗为道道来压比罗谁在东飘南的给头干苏金面阿勒都路门脸马巴门南月秋桃苗西面阿金面皮巴勒都那种路里要杀对帮阿勒奶奶罗三呢这尼马罗碰一年月年来大家这屋的呀恩恩默默的出来玩家呀中央都夸给苗问苦逼都夸地杀比罗这屋子呀这道比罗小端的金面皮巴勒别一股多阿门地过年人提到我来没变成家宝你人提到嘛不必要接待了的应该说要你不离婆要明亚路没定阿亚路不嘛没有得比攀你的前面去吧要不说你这么样的当年都唱着明亚来收拢了吧我也没嘛你不没定位的第六特了比嘛没有得戏啊没有得输赢这种路里要保密的看嘛赶快的路去开啊吧而里路呢要拆自己的库要开家吧某某呢拿家比不来烂都啊烂摊比爱都啊爱偷贼马尾，十一的拍枪呢？你那马铺地面躺呢的，刘吉掉瓜了。为啥姑娘哦，谁对比了？对一天五天，刚安比了，哎么路变你了哦？怎么路嘞？对来家娃嘞？没就没拉过，哎没呢，阿大呢？怎么路二叔的嘛？没就完了，刚上路撇巴嘞，来也是也来死的，把楼呀楼呀找谁么死？看来看眼嘞。阿兄哎，哎把来没就，人来下家过，阿把楼路嘞？后路又土比了，我一个又没来过。啊屁巴没拉过。那我妈妈屁不熟了没洗过没屁得了呗洗的。啊把等一手把脚你也来过来来下来。啊里路呢这路里屋里谁也问见嘛来来来下下来看嘛咯。来来不及要那枪呢 ,OK 的 K 呢谁也干你就被标出来的你本来就拿着枪我刚刚套马上呢压给我的。那刚比心要故事干比着这扣扣一模家里的路不低我玩他家吧的。啊里嘛路不低啊嘞七站家越扛我套。母猪啊哦比如阿妹比来吧。啊差过。哦黑狗里黑狗里没留下我那个没留下我那个哦阿姆里。这个大来的不呢 ,OK 呢出的你啊罗你本来就拿头呢一点呀这也不嘛数年你吧嘞啊让你就七年来干架嘞。出生啊罗路基也顾不广播先把我嫁的头里啊罗就公家嘞 ,OK 苗来进化公嘞。头路啊罗把妈妈撇不。都要让这种人物按我的路记笔，不是个奥黑笔着，六个另外的按这看你的。而且帮苗子也有嘞，心里面冷冷嘞，特别是跑的路跑过没，都有感觉。因为我碰到那保安路路嘞，这种路嘞吹滴滴加笔着，车里面拿钱笔着，车工老板讲你的，这种人物啊着，土生拉的，土路不路一路，路一路穿笔着，搁到来加娃的。阿里罗马呗，路不路五步地呀着，我都穿笔着，都给我都就都啥。对就对啥欧就欧啥苗卡比来比咯。给这男母洗脚也拉过啊。这男路来爸妈别买表男脚阿龙毛比咯弄人家的。阿亚家也拉啊没亚丁也来要过他那吃。嗯阿姆里。叫他那吃手比咯路不路路路一干比来的亚咯来一天啊便是都等那妹妹为皮巴的。叫你过又挖过。都阿罗都那泥中路毛就产物便是都等那个土比来巴的。毛就来烂比咯断断的。哈哈哈哈要好说我有别生而你要抱枪才有别别抱枪啊来教教运用的无关无言的给他做好说别过要把等上了等那表我都被要到的你怎么我来吧哈哈哈哈哈哈啊路没地位过把来过等那把路别啊买没地路了地路路啊来过路基啊罗真好路来听我别是路等那个一点都得比罗因以前把姐弟苗我骗比先后告别你吧嘞阿里马威都已经被阿妹苗家呢，米江交工路表弟厂里的铺位苗面来比，刘先生嘛好些了，刘洋上他的米江拉路当天来米娃的，你哩，可老公你吃了什么？爷爷你什么过？这两天啊，没表里的等那表娃了，都已经被呢这张看到为了娃的，毛主席东要过来，面龙王一趟呢，这路那屋塞几年家娃的，这老爷便是路等那个娘来过来，都看你娃的，啊别把吃的爷爷的别什么？啊嘿真的没必要。哈哈哈哈哈哈没得过没得真的没必要的。你怎么我路没去理由的不如这边的没有理由的哎你的我我万一比较那家的人我。哎咱那好过没那么不对了。没就吧看见。没就好了。就是啊那没把拉过。哎不要忘把这么路我我得了万一比较的。我的。哈哈哈哈。一样的过表吧没路我爸妈没路地方我妈带你表呢另一年呢地方对了你要是弄单细比较记着让奶奶对特别表单哦哦
pasan le mesi, tamia le masara jalo mulu, si ai pasan lu lula wa kamia. Meno a bayo adali legua. Arimabe mojuaro, tio yaula pichang consen uro, natan no mudan by in a piole bari. Generole, tadaya tadajang, yabazi rosobi, wine be domen piosuni jabari. General, si ai dilu swam and bima matilu, lomi yababia. A general, quillo babia. Hobari si ai, no le dilu mulodo babia. Niwaongwa, meno and we below yada, lujin alegua. Oh, tame, tame bolo yang, doa babia. Ha ha ha. แต่เฮาได้กองนี่เว้อกว่าทําเมบ่มาย่ากว่ายัวได้เล่ต้องเองเลยย่าได้อุษาดิโลสิว่าได้ครับเนี่ยเอ้ยว่าชินซ้ํามาอูกูโมจุเยจนเราอารมณ์ฉีกองละกองนี่อีเว้อสรเอายัวได้มาต้องซ้ายเองเลยเซ่หล่มมาหมุโลว่าครับเนี่ยอะย่อกว่าอะดาริโอเมนูเลี่ยวอยู่ไล่จ้ะเปียหึลุยย่าတော့ပြောให้นั้นเนี่ยลွယ်ไอ้แท้อ่ะงวยสักกูเหมียวไหนปีจนเราเล่อุษีโอฉะไปเลยบาดิอังกฤษงวยสักกูเหมียวอ่ะတော့อะหมาย ว่ะ เลต้ายอยู่เลยงวยสักกูเหมียวเลเด้อโหลเล่นป่าตัวจ๋าบาดิอะอยู่เลยกว่าบ่จี้เนี่ยเลยอ๋อมะอยู่เยบ่อูเปียฮ่าๆๆอยู่ซ้ํามากว่าเยเยดาอยู่ซ้ํามาอกอยู่จ๋าซ้ํางางวยมะบัดพูกว่าลูโหแม่ตาไอ้งาเม็งโนเลี่ยวเยตัดตีเนี่ยเป็งกูใส่ยิงโหอะยังตบอจ๋าตัวอีโมโจโหลยาไอ้ทีมาเม็งโนงาเนี่ยไล่นี่มะหึจนเราเลอูเลลุบลุเยเมกุนจ่องตะหยอกเมียนตาตะหยอกลั้นจี้ไล่จ๋าบาดิตะเกยล่ะเสียอีพะยาซุโมโจเป็ด
Mojo a sabido piole bari. Hoga on badule. Pao choma kamia. Meo. Laiba me kamia. A janek on yoga. A lai me siari. Jai bigua. Nale arilo shima piama jaida. Ke, toja zogua. A pe, peo doma le siari. Meno sa nevi mala. Tamiza mu bogua. He, tagay no siari. Eva gua, lagua, tebiro le jo demine. Ah, manita fuga a little sui. Dane, siari kamia. Siaina me, balumia coadli. Matagua, naname, bojone, jombian, bojon suing, the teo quio gong diva rebia. Jombian, bojon? Yes. General Jombian, bojone, jo young be gile mijavare. Muisagumiao, wank out dembi, siai goza, mojo a luego lebido, say yeboani, dancy be, toke javare. Menu to yayaza lule, jabuare. General dini tolararo, piazza dio yayazayo. Why I made to you, Jobio Nivavila? So I know, General Rule, Jesusian CIE, Jobalu Jombian, Bojoa, Takego Yazo in Luzo Ivave, Pele Matamiate, Jobanzoa, the taste of Dumia Eon seed. Ingla Okan, Yama Yashi Zumia, Chidikala the Timia Eonle Tide, Jadamia Gontone Pione, Say and Abadu, a long doka yawni de Dumiao Dueno, Sonje Pigani, Dian Bebola in Le Abiashene, Dune Bangui, Dudabemia Pilare Camaro. ကျွန်တော်တို့လေးယောက်လဲလူမိုက်ဖြစ်လာကြပါတယ်။မကြခင်မှာပဲဓမြအဆင်ကိုရောက်လာတယ်။တိုက်ရဲဖြက်ရဲလက်ရဲစရဲရှိလာတယ်။ဆိုရမယ်ဆိုရင်တော့တချိန်တော့ကျောက်ဘလူးကျွန်းမြန်ဘိုးကျွန်းကတော့တကူတော်မိုက်ပြီးစိုးခဲ့တော့လေအခုခါမှာတော့တပည့်လက်သားလူရင်းများနဲ့စိုးနိုင်ပြီဖြစ်တာကြောင့်ရွာတော်တော်များများတကြီးများမြို့ပိုင်နေပိုင်များကတော့ကျွန်းမြန်ဘိုးကျွန်းကိုအသေးရရအရှင်ရရလူချိနေပါတယ်။ဆရာကြီးကလည
ကျွန်တော်တို့ဆရာကြီးကကိုရောင်ဖြောက်ပြီးတော့ညင်လိုက်ပါတယ်အဲ့ဒီအချိန်မှာတော့ကျွန်တော်တို့ဝေစုခွဲပေးပြီးကြိုက်ရမှာနေကြိုက်တယ်လို့တော့ပြောတယ်လို့ဖြုံးကြပါတယ်အရေးကြီးတာကတော့ဘယ်အရက်ကိုပဲရောက်နေရောက်နေလောက်ွယ်နေနန်းတိုင်းမှာ 95ပါတယ်ဘယ်တစ်ထည့်ကတော့ဘယ်အိမ်ပေါ်မှာလေးကိုမဟာရယာပြုတ်ပြီးတော့ကိုဝင်နဲ့ထွက်သွားရတဲ့အကြောင်းထိစုံစမ်းပြီးတော့အစီရင်ခံရပါတယ်အဲ့ဒီအမှုများကတော့ဘလို့လူမျိုးကိုစတင်စီရင်ရမယ်ဆိုတာကိုစီစစ်ကြပါတယ်ပြီးတဲ့နောက်မှာတော့ရက်သတ်မှတ်ပြီးလုပ်ငန်းများကိုအကောင့်ထဲပို့ကြတယ်လုပ်ငန်းပြီးတာနဲ့လူစုခွဲရတယ်ဆရာကြီးကြောက်ဘလူးကြုံးမြန်ဘိုးကျုံကတော့ဘယ်အရက်ဘယ်အိမ
ကျွန်တော်တို့ရဲ့ဝန်သားအားရချီးကျူးလေတဲ့အရောပေါ့ချုံးရတော့ပြောပြီးဘလို့နေသေးလဲဟင်ဟုတ်ဟုတ်ဟုတ်အမေရေဖျားဖျားအနီးမှာလဲအရက်ပလင်းများတန်းစီထားပါတယ်မ
မသာဘူးဆိုရင်နေသားထိုင်သာရှိအောင်ငါပလင်းတောက်တယ်ဒီနေ့တော့တနေ့လုံးစိတ်လို့ကိုလို့ပဲဟိတ်ဆိုပြီးတော့တယောက်တည်းဆယ်ပလင်းနဲ့15ပလင်းထိတောက်နေပါတယ်ရှေ့သချင်းများအော်ဟစ်ပြီးတော့စူကပြီးကကြိုးအမျိုးမျိုးနဲ့လေကလေးရှိရမှာပြောစရာအလုံးကိုကောင်းပါတယ်ပြောအောင်မယ်ဆရာကြီးကတော့ရက်စက်တဲ့နေရာမှာလဲကန်းကုန်တယ်တခါတော့အင်္ဂလိပ်အစိုးရရဲ့လက်ကင်ထုတ်ပလိအရာရှိတူရွာကိုရောက်လာပြီးအင်
Now so maro, take don't cut tie in any, maybe all three let doware. Let the malu and uye, najinswa, oh hit them ya, nyinso them yaoro, shua, jadole, but do ama, and now maka ye jabau. A chinaro, don't do let the matabon, ke chong yibi, and any yayaka, ne che sanji ye, a ti no jani jama. Arimabe, mataya ne seka, let the mana upshede. Oh, Mount Mount Gono Nigo Nauye, Sanima Yaniogaro. Nay, so sure you investi DB. Bale ya she, Lawaji on you. Chit the long papido, Dongman Jawari. Through lay the Mamiaro, Gong Yong Gongway, Logan Sado Bajang, Jazwe Mukinshi Majang, Sadi Piano, Pio Jawari. Arimabe, Jazwe O Lawaji on Yaro. Dodu Susu Pio Pio, Nyun Yun Yan Yan Nauo, a Yakopian Idem Yellow Sone, Ting Jung Tibido, Jaga Sayamia, Shanta Lawari. Neno Yajamia, Tabone Sadoresu. Mahoba upia. Tojiano, Yanapu, Yashi Miao Damagabe, Jazaway O Saint, Sardin de Saint Saintway, Jolun Ye Payalo, Yudi Lizazwa, Koya Tuyare Chime, Pibari. Bamahoa Male, Dobama, see on Lulu, the King Lulu Gong, Wayambi Chicken, Zagabio Resu. Araung Aro Jabi Biha. Mohaba upia, Duba da Dula Wapia, Danere da Mulu, Yuyu Liz Zagala can be on me da Wapia. Malojemu. The bone is a garbion, the bone. Maluba nephia. Tomaruma, Tatamimiane, Doka Yonu, Maswemi Lubogwa, Swemia Swemi, you know. Swenny Dome, a la lady baby at the Jimmy, eh? Ha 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 ha. Yazwe o mea, po of your goma, ya. Dodo bio, you know, Tony ya. The G Usain de lo, me chin a swemido eon, yaula bari. Angono, Amano, Chini Magonjong, Manapa, Muga go, Panko Domi, Pijang, Biola de Camaro, Lini Maneo, the G Chi de lo, Pepido, Muja Domen Javari. In Nino Neo, Yazwe mea, a loo, Lina, you know. Nino Limia Lomawe. E ara the poma pao namale jainole, ni jaroli. Ari lubio bido, the G Usain de Lomoro, Nokane Talibare. The G Usain de Lomoro, Loma Lemiji, Chisan bido, Tolaribare. Wade e nemaro, Michin e Suemido, Lini Maniao, Diago dio Pabido, De Tanswang Uni Jazeba. Nessi Dange Nadange, Kalin Niogaro, Mikin Lodu Miao, Gibido, Ni the way whenever. Nyaguna I can't. The G A Mama, Yazaway O me, U on Yene, the G Lo Yet on Nijazimaro, Aimbo play Daddy out, Delaware. Pagazale Mamma. Ain't you mammy money of Yoni Lua, Yazaway O me. Abduni Legua. The Gina Dujin Lure. Adimabe, the Gile, the Yodi Yane, ain't Ago Simbi, ain't she Mong Ye Ochoma? Yanni de Turun Ushi Yauro, Dolly Barry. Mamma Neogaro, Yenau, Basune Obi. Abduni Lay. Tamaruwa. Oh, me chin a swammy do bala. Do my ido. Purely, pagazali. Oh, tomorrow yoja. Look, people do it. Ha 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 ha. Eh, Gonabo, la jagu, ogu le gino, we ba game on egg. Tonyaro, the jijang, yaga balusini de yazway o on yaro. You sin lonare, pinya medo lena dre. So yin buben toga gilare. Dodu mimana uye, a tui tau, warm you gay lay Mulina Kamaro, the Gia, a chokan take doani, the Yakana Uo Toby, Jazwe O Minshu, Kolawari. On Mount Mongono Nigo na Uaro, Duizi Macho de Chow, are in Chine Najinswane, do talk Kanzani Abari. On Mount Mongon. Pia, Meno Niago Natanalu, Piano Lita, Jala. Mamma Pia. Eh, a cool Meno na U can we loami. Now go the bony ne loa, a set to Meloya, Sama Pia, Jimataya, Sagama Pioya. Ain't no way mechanic. Are you wink and woo, chop your cane, eh? Tone and nalila. Nalli, what if here? At the G. Come with my lemma to be your piano.
อะไรนั่นมาหรอข้างเว้นสาวมามองกล้องเนี่ยเอามองยี่กูเนี่ยแล้วแม่ยี่ทูจาวาเลยง่ามามิโนเนี่ยลูกผู้ดักกูจะสวยโอ้ไม่โอ้แต่ยาจุยยาเล็กสองปีอะไรไม่ได้หูกว่าเจ้าดีมาเลยอะบ้าตาจี้ยาเอออะไรงาเลสันเนี่ยจะขลิโรเปียนไปโอ้เนาะใช่ชาวบ้านตาจี้ขมียาอะบ้าตาจี้โอ้จะนอรู้กระโดดวาเลยเอ้ตาดูตาดูตาดูเว้ยพงจีโลตาเชียวาเลยอันนั้นมีโอ้ไปมีโอ้กู้ใจชาวบ้านเลยเก่งเว้ยจาวาเลย เล่นเนี่ยไม่ยากตาเนี่ยไม่ยากเปลี่ยนเช่นเช่นมีสัวนี่จะว่าสิบ้าพยาพยาอันนี้สัตว์ทุกข์อันนั้นด่ะวิจุยสิลูกวิจุยเสียเดี๋ยวลูกตาทบทาจ้ากุยกันกันกันตัวจ้ากุยตัวจ้าอาจารย์สิ่งเลี้ยงเอาเปลี่ยนจ้าละเอามองในมองกล้องหนูยี่กูเหนียวกันรอตัวกล้องตาจีอุ้งเส้นเดินลงหูเจ้าสูงยาเต็มลงอยู่อุ้งเส้นเจียงแค่อุ้งชาบีเดินลงมารอวันตาอายาเนี่ยเอ็นสิยาวปีจ้าวะเลยตาจีขมยาอยากสวยอมีขมยาได้ดูแลไปบ้า哦，咋了呗？看伢有俺有的鸡啊，你谁有俺的鸡偏羊肉？哎，没有俺就表皮吧，没表。那边有嘞，就先看表面，咋了？这就鸡娃嘞，伢做有没？哎，没事，行吧。伢做有没转，没大叫嘞，吃太脏乖。好，好该吧。出去嘛罗，哎毛罗，伢哎毛忙追，别得了吧嘞。大姐，大姐，阿爸罗忙追，俺俩的家没那么连闹来道路了，去的嘛呗，连多了呗。 好，就那么连闹来了，毛不表，好，你要对路表，那要对路，不就来过？没不吹呢，没吹了，破家公园，啊，也没事，偏没事呢。哦哦，没钱呢，算命，唱呢嘛，对呢路，哎，啊，不就来得及。哦哦，阿毛呢，毛公园没嘛，没钱呢，算命，唱呢嘛，对呢路嘞，哎，假如为我们嘞，面露面，表多的个多，得急嘞，拿面搞多话嘞，啊，一路呢，冲上台，那龙表搞又来把嘞。 假如我们来我们那边，阿兄的鸡，鸡被鸡肉来吧，别，就母的肉啊别。阿里路呢，像一亩苗，是因高苗青叶皮，像西北个格拉那长西腰，拉个家来看马路，长干子马路，一手选的，没嘛老那老，几年家来留欧那住，对来玩的。进来多，说明呢没钱。伢五百嘛，阿得心里呢对来阿弟的，母里呢，今年比着对个位。 毛高内阿毛诺尼古阿罗，是尼米阿苗派比着我尼家娃嘞，阿那马嘞格林尼奥卡嘞，忒米亚奥乌里耶，忒有阿龙阿罗，到着考考内哇。阿毛内毛高，阿内斯坎，没得亚阿潘坎婆阿尼，罗苗拉约，万达家阿巴多嘞，万达阿亚啤酒家妹，是尼尼奥卡罗，朝内嘛伊内地嘞婆阿乌，家来嘞卡马罗。哈，不罗嘞啤酒阿来过，哎，没得有得几克苗，小阿里瑞毛林路，朝内阿出，他们伊家瑞几波包尼阿米路。 你那来几多嘛？说明呢，没钱也浪漫第二大边。哈，他只要有老钱，他偏大面了。他只来吃钱没，为盘子背来吧嘞。没别的不表。那时候呢，有有钱的队伍的你，没多的啥钱的队伍老边来人，这关系也不妙。你讲出边来家吧嘞？没错，表姐，给二楼们来那队，先来楼塔，可以多些，是。好个些，啊，长那些，陪我多家嘛来边。 哎，阿拉妈咪呢？我看伊那大老家，阿里路呢？毛脚啊，真老肉，特色没变那家，真老肉嘞，都没得那大些面呢。烂面我先点变先比，他来家玩嘞。下一种变不中也面那不嘛咯，多大呢？那几一面，相当的玩嘞。下一个不土嘛嘞，是干嘛表？下一种变不中是干嘛表咯？所以喏，龙说退两步讲那玩嘞。他若都得从这五百嘛，没见那月，多大退一撇得路嘞？而且一给我几笔咯，真老肉嘞，没咪也家了哇哦。 是啊，伊阿罗，一些古爱比较皮道尼娃嘞，都闻见嘛嘞，一些不灵面，这龙鼻的龙脸尼娃嘞，阿龙阿罗，一些不灵困难喽。看来嘛，所以苦了，所以喏，他前面手臂着干呢呗，第六呢呗，没交给嘛，你问多话罗嘞，你问哪呢？真罗罗嘞，你阿讲不得比罗，人呢估计随便，是啊，伊正面不将乌桑亚闹干呢，来开家话嘞，第二比第二来关庙来撇开家嘞，到后庙来交给家话嘞，毛爷庙来扣给嘞。 这卡里嘛罗，叫的臭没味没，叫那不要你半边都拉开的。等下一边等下一行都苦，要得卡嘛罗，你喵你呀这边呀，只能给边，叫都要我罗，你阿得高音，问给家话的。么家给嘛罗，哎你也看一只龙秀，要开话的。阿龙谁那位呀？谁那边他？哎，完了，完了嘞，亏呀，啥工单没？咋了？好给吧？阿里那嘛罗，CEO啊，那边奥来吧的。大姐，大姐。 叫我路江面把酒啊咯，他几路过来嘛喂？他的几爷哎妈，我都不包庇咯，只能路嘞，等那面，等那面哦，包庇咯，先得面他来包嘞。
อ่ะบรูเล่กว่าใช่ไหมรอจ้าพี่มาทำยังไงนี่รู้เปล่าท้าว่าผมเปล่าเอ๊ะย้อนพี่มาทำยังไงนี่รู้เหรอเอาได้เปล่าเมียเมียรู้ปะแต่จีเองนี่ก็เป็นตัวบีรอมียังมีอะไรบ้างไม่จ้าเกี่ยมารอแต่จีเลยไอ้หมอนี่นั่งลงอยู่ตั้งแต่กูกันบีรอเส้นลาบีรอฉันก็ว่ามาเยอะเลยปะเลยแต่จีอุ้งเส้นเดินลงมาแล้วเปล่าเอ๊ะไม่รู้อ่ะบรูเล่กว่าเจ้าบ้าเปล่าย้อนเปล่าจ้องเปล่าพูดจังว่ารอแต่ก็พูดนี่แหละแต่จีอุ้งเส้นเดิน
ပြီးတန်ရောက်လက်နဲ့အုပ်ရင်းနဲ့အနီအော်ရန်ပြင်လိုက်စင်မှာပဲတကြီးရဲ့ရင်ဝအုပ်ဖိပြီးတော့အရှိကိုညွတ်ကြသွားမှာတော့ကျုံးပြန်ရဲ့ညာသူကတကြီးမျက်ခွက်ကိုဖြောင်းခွင်းနဲ့ဝင်သွားပြီးနောက်ပြန်လွင့်ပြီးတော့လန်ကြသွားပါတယ်အဲ့ဒီမှာပဲအိမ်သူအိမ်သားများနိုးလာကြပြီးအော်ဟိရင်ပြင်ဆင်လိုက်စင်မှာကျွန်တော်တို့လည်းတက်နဲ့ပြောင်းများဒါဦးလှန်များကတော့သူတို့ရဲ့ရင်ဝများကိုတေးပြီးသား
Naji, bia bia, jago til. Madi wa ukam ya. Jau balu jom ya, bo jom li. Amali bia, jau balu ukam ya. Ba mia lu si wa dale ukam ya. Jau di nya lu si la, ukam ya atap eda ji. Bia, amali do, malu ba ne agui ye. Cuma yau jama, ba di mia si lu le si. Cuma tau me marai no agui. Longgai dek apa ka? Mie cene, suai mie sura. Tadu ayang yoga malih na ule. Ni lu we hari ni lian taji. Mie macam ni cedah lomu, papi lo taman ke dia po. Tapi me mie a, jazu we awangin ne bang bi lo. Ko ya tu tuwo tu. Ko ya tu o, jazu we awtana yu tu. Ekan ke le taji ye, hah? Kamiya? Taji ye laga tanya ale. Tui mie ata bobo cani bare. Taji ye na puda makawe, taji ye seni. Mata ekang turut demi suami saya sura tuir mian apa malay, sahaja mian nyonya orang tini barai, wini orang lepui ni barai, nak kah mian atau mian le, sahaja luwe dong kah ni jawari, mian kau muzak, amusin apa kah le, mau kau ni ama, mule lo lokai bi mian, turut ya mian ni yang mule no, kalau cuma tini gede, ada berita dah le, tila gua, jauh lu jom mian bojong ah, hei ni yang amil le barai, mati wau kah mian, Ara mana ya zaman ini, engkau lagi jangan malu. Apa yang lelaki ada, apa yang turut bawa lebi lo. Cuma kau asalnya tak ku sedikit jari. Ari luda dia kan mana, mana lo amio dah tersebab. Tapi jangan lo kau mio, lebi masih jangan ada gua. Ara jangan malu. Siayi, aku ini. Mita juga jauh lelaki orang mian, ini ya kau ini mah, ngaji buat lo sunyian dua jawari. Oh, amali bia, apa? Taman ahli ngujudan mian, dua tahu kaza hamian. Jangan siapa kau ni cima be, jauh lu jom mian, bo jom mian letih alam doa ro. Amiu yau lu yau mata cie lebihu pau biro, cut doa vari. Lalu pianu lai dek kamaro, tui ngongo, tau biro pantu la vari. Tapi ale siu mau biro, leca doa ge vari. Jangan ro alon le tui ilar siayi jom mian bo jom mian, leca lanane tui ye nea, lu pita alon le kaza jago, letui jamian lai dek kamaro. Alon mana, lomah ma oneno. Oh, ini tak ingat dalam tapi ini, jalan, lawa, tua jadu. Pada nama ro, jenaru alung le, tuh tanah upian labi ro, mienkozi sibi, tercah jadu ya u, kiri nengja barai. Adi jua ro, ema isure jua iwe pi barai. Jelo ngane jiwa re jua iwe pi ro, lu chanda yo, lu mai nyawa pore jua iwe pi barai. Adi mawe siaya ro, pa odlu guan guane adan piulai de kamaro, kamau ne lu ro, amau ne ani, pa lu adan pian piulai barai. Siapa yang orang cenderu kena negi, atau macam macam ni lu pihobi lo, tolu zine sekarang atang jah pihon negi barai. Biar nak maro, ini mana negi la, ngaji sah siro tua lai ome. Cenderu lagi macam siapa? Mujur aro si macam ane lain pihon lagi tau, siapa yang lawa kapi abi lo. Itu nanti jah ino, mana pihon ni jah? Hari nama siapa yang aro, lu zine o mian mau tempi lo, si susu amang ne o mau ne lai barai. Acah ini ada atang jah doa ke barai. Cenderu alam ye jian le, tercei ne. Siapa itu? Alon le, soi ni jawari. Siapa itu? Jono ru tu, pagi le, pide. Siapa le, pide barai. Siapa itu? Bayu je ne, baru lom ni le surau. Jono ru le, mati. Siapa itu? Lewat lom awari. Ari lom ne, ne lom piu tengah ku. Ji itu ne, tobi lo, yang tercecer ne, sauni jare. Ari mawe, muzu aro. Siapa itu? Si macara jang, lay doa mi lom ni barai. Alai doa me ku, jala bi. Ha, lay doa yang, mian wen lan cuan ti lu la ku. Bao chung a mi le barai. Muzu. Siapa itu turu a toyong ne telu ya ma mau pukau? Alu awak ne mi doai, belum lom leh ngasai.
အထားဆိုရင်နောက်နေကြရင်တော့တယောက်အလုံးအမောက်ချေပြစ်ကြအောင်မှာပေါ့ကွာကျွန်တော်စကားကိုတော့သူတို့နောက်ဆုံးလက်ခံလိုက်ပြီးစောင့်မျှော်နေကြစင်မှာတော့မြင်းခွာတန်တဲ့တဲ့ကိုကျွန်တော်တို့ကြားလိုက်ပြီးတော့ခေါင်းထောင်မျှော်ပြီးကြည့်နေစင်မှာပဲမိုင်းပြပြလာရောင်အောင်မှာမြင်းတကောင်နဲ့လူတယောက်မြင်းကိုဒုံဆိုင်လာနေပါတယ်ကြည့်နေစင်မှာပဲသူကတော့ကျွန်တော်တို့ရှိရအောင်တန်းဝင်လာပါတယ်ဆရာကြီးလားအေးကွာအ
Tiao Tai yes on Lidabia, Padua Ludale. Emoli, not Homoqua, Tazoqua. Hey! General Le, Mimiane, down Dane, Do Oshiao, Lele Javari. Sagaro Lunga, Mapio Javo, Lanki Male, Pa Nau Shemale, Maduijo. Now dear Yau de Camaro, Trinzo de Coo, Jalevari. Jazwe Ome, U on Yin Tiao, the Nugunin Yada Gonjoma, at the Canal Edit. They won't let Samari. Emma E. Yodaji, Emoma, Mima Dione, Pio Babi. A more Johnny Zimaro, do Levima, Tamiao de Chong a song in Bido, they needed the din. Arikasan and Salim Bido, ancient the genie, as yet a Piamaliu, call you Sicini Rule, Jale Avari. Now so maro, the G Usain de Long Bawin, then Yare, she's in no sit, at the canaro, John Bubido, D. Luda de Canaro, John Yangi, Jabalu, Bojun, Lechalu, Cochabi, Bojun and Nago, Abuda Bien Lightland, Sons and Taulani de Lule, Jogan Lumiani de Saint, Jadi Leavari. General Sia Yi, Jombian, Bojumaro, Pawa Song Dine, Mia, Yesa Yamale, Gangong to Pibari. Dane do, Pio Pio Ni Yamale, Pian San Shadule Pibari. Denia Legi. Padinza, Piazi. Man Yon Lu Ninzangua. Padinza Oro, General Leo Tema, Pala Gombido, Twajan Ladu Pibari. Lay like this, Yaye. Alilune, Sia Yero, Sibian Legio, Kabido, Piawoma, Le Talibari. Adimabe, Padinza Oro, do ye go long twine at Denny Labari. Namini can jar a camaro. About Joey, Piazi. A me, my ten years and go. Lumaloma, Dali, go a polite, chill him, but you say that a Johnny Abbey. Yes, up here. Father's uncle Lone, General Rumia, Nilaino, a time at three donimari. A cool all. Do go, my beer say, show me the way. Around a bit, about Chumaro, Ground Jabido, Father's own head to see a hippon, ten in labor. Ari Lune, Namini can jar a camaro. Mojoy, come yazi. Di Ameda Nago Nago Woman Ninida, Sagali Lanshotlu, Pinny, Mima Taninzangua. Pia, Pibam Lassiai. Pibare, Guaninzama, Jotanilu, Mimialogua. Adi Lune, Sia Yi, Chidlumboma, Yaujai Don Yau, Nazaba Nedalu, Nini Jabari. Do Jolly Ninamagua. A Nimare Sia Yi. Oh, Omolivia, they are ya. Huh? Sia Yi. Don't know the name Danani, Demason Nini De. Ludoi Bathing Song Yachibuaro, Demani Chobi, CIE and Neva Dalon, Chobi Nemi de Shiamaro, CIE, Manego, don't know you are worried. The chin is going, I see. Payapia, Gongo, we go. Here, things up. Come here, see. Trace and go, eh? Mingo, they load a lago. Ho, hoge, eh? Mobile, come here. See, I come here. Madodasa, Nemi, Chojabido, Nemi Lavia. Dodo, yes, I did, Gongwa. Mialone, Bia, we don't mount or away. Did they charge a ninja wagua? Cheat him away. Garova, see, I eat. Garova, come ya. Padins on all, let Ochi be down my don't yell da, ain't he on Lenny Gaintain, Mamali Nini Javari. Nasai. Adimawe, and I need a general name. See, I hear call Abia. See, call Abia. Ego, me, my ten in Angua. Don't yell Nini de Boro. But Emma, ye jet Lanshaw near Johnny Rawe. A joma be been a bull on yonari. Mima win in Angua. A pibam lassi, Leo Niam. Maji Benanga, a dee can be Kayamalagua. Mimani? Gay, Maturoli. Now so no, do bombo, don't your galley, geno, conny be cornaby. Pitching up here Leo da lechin chabido, tenny like jar. No, I'm out the lane mass of an idiot, time. Giza, see, I eat a bong jochi the long joriale. Dan yolu, ma dinny. Bidole, bong a personale, put him yanni. Egua, gong lay dogwa. Chibio, nemang as I eat. Who gets ye? Daru ya, daru. Not the other baby, the gegu, agua, egwe. Ah, a la la la, panone jaywa. Hey, on lego, piazi. Minu, pa the chinya lego. Ya? Pa the chinya le lumina legua. Adimawe, pa the insomoro, jojo yune. Oh, lay a banquin at the chino, nene yabaresi. Who gon bao chunyo? Genola. A hode legua, meo mini. Genoa who the chin come ya? Pa the chin legua. Who is ya, ye, who are ya? Oh, really? Not the chin say, oh, my love, about you. Oh, ho, I need once a year. Eh, di, di,
ညမန်းကြီးကြီးပါအောင်မလူမလုံးမသာကြီးကျယ်လို့ညမန်းကြီးကြီးတဲ့အဲ့ဒါဘာသရှင်လဲရောမင်းသိလို့လားအတိပါတယ်ခင်ဗျဟိုကာလာဘောတစ်ချင်းမှာဟာမင်းကရမ်းကြိတ်တာပဲကွာအဲ့ဒါကာလာဘောမဟုတ်ပါဘူးကွာရိုးရရတစ်ချင်းမှာဟုတ်လားအမသိပါဘူးဆရာကြီးပေါ့ချုံးတော့ကတော့လောက်လိုက်ရင်တလွဲကြီးပါပဲအဲမိုးကြွားတော့ကွာလောက်ပါအောင်မင်းရတဲ့တစ်ချင်းလေးအဲရွှေမကြီးခုနှစ်ပင်တစ်ချင်းပါဆရာကြီးဟ
နဲ့အစိုးရဦးစိန်ခင်နဲ့တွဲပြီးတော့ဆိုတဲ့တဲ့ချင်းမှာအေးဟုတ်တယ်ကွာမင်းတော်တယ်ရွာသားကြီးစိန်ပေတာအသားညူတော့ကြိုက်တယ်လို့မရှိဘူးတဲ့အဲ့ဒါနဲ့ပဲမိမတွေကသူ့ကိုမြင်ခိုးရလိုက်ပြရစေလို့ပြောင်းပြန်ပြောပြီးတော့သူ့ကိုအမုန်းတင်တဲ့တဲ့ချင်းကွာအဲ့ဒီတဲ့ချင်းကလည်းရွာသားကြီးစိန်ပေတာဆိုင်းထွက်ရတိုင်းမှာမဖြစ်မနေဆိုတတ်တဲ့တဲ့ချင်းပဲဟုတ်ကောင်မောင်ဆိုင်ခမည်းဆရာကြီးကျွန်တော်ဘက်ကနောက်ဆုံးမြောက်ဦးလှည့်လာပါတယ်ကြံသုံးဦးကတော့ခတ်တိုးတိုးနဲ့ကတ်ပြီးတော့ပြောကြတယ်ရမ်းကြိတ်လိုက်တယ်လေမင်းရောဘာသချင်းရလဲတပည့်ရရွှေပြည်စိုးသချင်းဆရာကြီးကျွန်တော်လဲကြာဘူးနောက်ဝသချင်းတဲ့ပုတ်ခေါင်းစည်းကိုရမ်းတမ်းပြီးတော့ပြောလိုက်ပါတယ်ရွှေပြည်စိုးဟုတ်လားအောင်ဗလာဆိုတဲ့သချင်းလားကွာဟုတ်တယ်ခမည်းအဲ့ဒီမှာတင်းဆရာကြီးကတော့အနင်းခံရင်တန်းလန်းကနေကျွန်တော်ကိုကလော်တုတ်ပါတယ်ဟမ်ငါ့ကိုအချင်းငတူးအလကားကောင်ကြီးများမှတ်နေလားမသိဘူးအောင်ဗလာလားလို့မေးတော့ဟုတ်တယ်ခမည်းလေအေးအောင်အဲ့ဒီသချင်းဘယ်သူဆိုတာလဲပြန်ပြောစမ်းအဲဟိုကျွန်တော်အမေဆိုဆိုအော်မင်းအမေအစိုးတော်လားကွာမဟုတ်ပါဘူးခင်ဗျာညီလေးကိုချော့တင်ရင်နဲ့ဆိုတာကြားဘူးလို့ပါထွင်းငါ့အောင်များလာပတ်ချင်လို့ရမလားငါဆိုင်ရယ်မြောက်ကမြင်းမသာမှတ်ထားကွာအဲ့ဒီတချင်းကလေးပါးဒီမမျှရင်ဆိုတဲ့တချင်းတချင်းရေးဆရာရောသိလားအဲဟိုဟိုတင်းမှာခင်ဗျာမင်းအဖေလားကွာဟုတ်အာမဟုတ်ပါဘူးဆရာကြီးရီးရတယ်ကွာဆရာကြီးကဇက်ထောင်တီးဝိုင်းထောင်မလို့လားဗျမဟုတ်ပါဘူးကွာမင်းတို့လူငယ်တွေဘဟုတုတဘလောက်ရှိလဲလို့သိကြင်လို့ပါငါတို့ကတခိုးတမျှလူစိုးအကြောင်းကြောင်းကြောင့်ဖြစ်နေကြပေမဲ့ကို့လူမျိုးကို့စာတိကို့ယဉ်ကျေးမှုဟာစာတိထားရမယ်ကွာအဲ့ဒီလူနဲ့ဆရာကြီးကတော့ရွှေပြည်စိုးတချင်းကိုစိုးပြပါတော့တယ်ဟေးအောင်အဲ့တချင်းဟုတ်ရဲ့လားကွာအဟုတ်ပါလေဆရာကြီးအတန်ကောင်းလိုက်လားဆရာကြီးကဒါတောင်အကြောတက်နေလို့ကွာမဟုတ်ရင်ဒီထက်ကောင်းတယ်ဆရာကြီးကတော့ဗျာကျွန်တော်တို့ဆရာကြီးကြောက်ဘလူးကျွန်းပြန်ဘိုးကျွန်းကတော့ရာဇဝင်လူစိုးကြီးဖြစ်ပါတယ်။နေချဲ့နဲ့ဘျူရိုကရက်များကိုလည်းယုံမုန်းတယ်။မြေရှင်အရင်ရှင်ချစ်တီကလာများရဲ့ဂုတ်သွေးဆုံမှုကိုလည်းစန့်ကျင်တယ်။အမျိုးသားတစ်ဆက်ပေါက်လောက်ကောင်အမျိုးဖြတ်များကိုလည်းဖော်ထုတ်သုတ်တင်တယ်။သို့တော်လည်းသူကတော့နေချဲ့တော်လန်ရေးသမားကြီးစစ်စစ်တော်မဟုတ်ဘူး။သူကလူထုလူစံအကြီးစားကြီး။အရက်အတော့ကျန်းစိတ်ကျန်းကိုကျန်းလူကြီး။မတရားလုပ်နေတာကိုလက်ပိုက်မကြည့်မဟုတ်ရင်မခံ။သို့တော်လည်းသူ့ရဲ့ရင်ထဲမှာစစ်မှန်တဲ့မျိုးချစ်စိတ်တော်ရှိပါတယ်။သူကတော့တချင်းမောင်များစွာကိုရတယ်ကတယ်ခုံတယ်မြမမှုလေးတွေကိုလည်းမျက်နှိုးတယ်အခုကြည့်လေခေတ်တချင်းများကိုလည်းရွတ်ဆူနေပြန်သေးတယ်ဒီတချင်းကနန်းတော်ရှိဆရာတန်ရေးတဲ့တချင်းကွာအရှိသေးတယ်ကွာကျမတို့စီကိုလိုက်လို့ပို့ပါလိုက်လို့ပို့ပါမယ်ပြောလို့သူညာတယ်တဲ့အထားကွာအမင်းတို့လေးရောက်မြမန်းဂီရီတော့ရကြမှာပေါ့အရပါတယ်ခမညာပောက်ချုံးကဝင်ပြောလိုက်ပါတယ်အကြံတဲ့ကောင်တွေရောအဲရပါတယ်ခမညာအေးကောင်းတယ်ကွာတိတ်ကောင်းတယ်ဆိုင်နဲ့ဝေးတဲ့နေရာအငိမ့်ဇက်ရုပ်သိမ်းနဲ့ဝေးတဲ့နေရာမှာကြားကျင်လှပေါ့ကွာကဲမင်းတို့လေးယောက်မြမန်းဂီဒီကိုတန်ပြိုင်ဆိုပြီးတော့နင်းကြစမ်းကွာဗျာမပြနဲ့နင်းလေဖြစ်နိုင်ရင်ငါ့ကိုယ်ပေါ်မှာကပြီးတော့နင်းကြကွာလှုပ်လှုပ်မြစ်စော်ဗျာကဲတော်မူပါကျွန်တော်တို့ဘလူးလူထူးလူဆိုင်နဲ့လာတွေ့နေမှလည်းမသိပါဘူးကဲနောက်ဆုံးတော့ဖြစ်ချင်ရာဖြစ်သူလဲတေချင်လဲတေကျွန်တော်တို့လဲကြည်ချင်ကြည်မှောက်လျက်သားသူ့ကြောနဲ့ပေါင်ပေါ်မှာလေးယောက်သားတန်းစီပြီးတော့လက်ချင်းချိတ်ပြီးမြမန်းဂီဒီတချင်းကိုတန်ပြိုင်တီးဆိုပြီးတော့နင်းလိုက်ကြပါတယ်မြမန်းဂီရီတေလာတောင်းနန်းဒီထောင်းဘုံရောင်နေတော့လင်းတချင်းကိုဆိုရင်းနဲ့အမြင်ကက်ကက်နဲ့လေးယောက်သားလည်းသူ့ကြောပေါ်မှာခုံလိုက်ကြတယ်ဟာကောင်းလိုက်တာကွာအကျုပ်ကိုပြေသွားတာပဲပေါင်နေရလဲညောင်းနေပြီလူတကူလုံးလည်းချွေးကိုစီရွှဲနေနေပါပြီဒူးများကလည်းမသေးချင်တော့အာကောင်များလည်းချက်ပြီးတော့အတန်များလည်းဝင်ခဲ့ပြီအောက်ကဆရာသမားကတော့ညီးတံမျှပြီးမကြောက်အောင်အသက်မှာရှိသေးလားလဲမသိဘူးအသက်ရှူဆန်းလည်းမကြားစကားလည်းမပြောလှုပ်ရှားမှုလည်းလုံးဝမရှိဘူးအဲ့လိုနဲ့လေးယောက်သားလေးချွေးသီးမျိုးကိုပစိုးနဲ့တုတ်ပြီးတော့သူ့ကြောနဲ့ပေါင်းပေါ်မှာပြိုင်းတူရက်လိုက်ကြတယ်။ဆရာကြီးဆရာကြီးဟာခေါ်လို့မရတော့ဘူးမိုးကျိုးရဲ့ဟာသေပြီလားမသိဘူးကွာဒုက္ခပဲငါတို့တော့လူတတ်မှုဖြစ်ပြီနဲ့တူရတယ်မောင်ဆိုင်ရမိုးကျိုးကတော့လူကောင်ကြည့်ပြီးတော့တက်တီကောင်းတယ်လို့မှတ်တမ်းတင်ရတော့လေအခုကိစ္စမှာတော့သူတုံလှုပ်သွားခဲ့ပါတယ်သူ့နီးတူလေကျွန်တော်တို့လည်းတုံလှုပ်သွားခဲ့ပါတယ်အဲ့လိုနဲ့ဆရာကြီးရဲ့ကိုဘောကနေပြိုင်းတူဆင်းလိုက်ပြီးဆရာကြီးကိုလှုပ်ခါပြီးတော့နှိုးကြည့်ကြတယ်ဆရာကြီးဆရာကြီးဟာအသက်ရှူသေးရလားမောင်ဆိုင်ရဒုက္ခပါပဲကွာအဲ့ဒီလူနဲ့ကျွန်တော်ကတော့ရင်ပန်းနားကိုကတ်ပြီး
นาเลตุลุลุเนนาถองไนตอเลอัตตะชู่ตันโหลงวะมะจาอะบาวมูจูปอกชงบะบะลุเลมองซายเสียยี้อัตตะมะชีรอหูฮะกูจูรอเนบาบีกวาเสียยี้อะรอเมียนลงนะลงอะเป็ดบีรอบะซะจี้ห่านี่บาเลลงวะกูมะลุดอะเมนูอะซอกยั้นขုံยะราโหกวาบะตึ้งซองอะรอจอกจ่องเนอะเป็ดพุ่นี่บาเลฮะอะราซอยงารู้ตัตตะลุผิ่นี่บีกวาบะลุลุจ่ำมะเลปอกชงอะรอตุงตุงยีนี่เนไม้ไลบาเล โมจูอะเลบาลอมาไม่ติเมษีเมียนน่ะเป็ดนี่เลยเผชิญชื่อไปเลยโมจูเอ้อตะกองลောက်တော့หนีနေပြီနဲ့တူတယ်ကွာဟာဒီလိုလုံးมาရမယ်မိုးလင်းလို့သူ့ကိုတေပြီးဆိုတာလူအများသိသွားရင်ပလိမ့်နဲ့ရွာတကြီးတွေဟာငါတို့ကိုခြေရခံမိသွားလိမ့်မယ်ဒီတော့ဆရာကြီးအကြောင်းကိုညာရင်းချင်းဘေးလူမသိအောင်လို့တကြုံမဖြစ်မယ်ကိုလူတို့အမင်းကဘလို့စီစဉ်ခြင်းလို့လဲမောင်ဆိုင်ဆရာကြီးအလောင်းကိုကူးချက်ချင်းတဲ့ယူပြီ
ငါကြီးတွေစလို့ကိစ္စပြတ်သွားလေဘာသိလုံစားမှာမကြံတော့ဘူးပေါ့ကျွန်တော်ရဲ့အကြံပြုချက်ကိုတော့အားလုံးကဝိုင်းပြီးတော့စဉ်းစားတယ်အဲ့ဒီချိန်မှာပဲမြေကြီးကျင်းတူပြီးသွားမြုပ်ရင်ပဝင်းကျင်ကလည်းတင်ကမကင်ဖြစ်ကြမယ်တိုးတဲ့ကိုသွားဆုံမကလည်းပုတ်ပြီးနန်းလာရင်ခြေရာကောက်ပြီးတော့ကျွန်တော်တို့နောက်ကိုလိုက်ကြလိမ့်မယ်နောက်ဆုံးမှာတော့ကျွန်တော်အကြံပြုချက်ကိုလက်ခံပြီးတော့ဘလာကောင်း
ပင်လေကန်းစက်ကိုရောက်ခဲ့ပါတယ်ဝင်းထိန်နဲ့လာရောင်ကလည်းတဏိပင်နန်းပေါ်မှာဖြာကြနေပါတယ်လေးရလည်းတဟူးဟူးတိုက်နေပြီးတော့တဏိပင်ရဲ့ရင်းထိုးလှုပ်ခါတမ်းများကတော့ဆရာကြီးကျုံးပြန်ဘိုးကျုံးရဲ့ဝိညာဉ်ကိုအားရပါရလိုက်လဲစွာကြိုးစိုးနေကြရင်တစီဝိညာဉ်များရဲ့ခေါ်တံကဲ့သို့ရှိနေပါတယ်ကပောက်ကိုလည်းပင်လန်လှမ်းရိုက်ပြီးကံပါပြူတံများကလည်းတဝုံမုံကြားနေရပါတယ်မို့ရအချိန်ရှိတ
ကျွန်တော်တို့ခွင့်လို့ပါဆရာကြီးဆရာကြီးကောင်းရမောင်းရပုံဘွားမှာစံမြန်းနိုင်ပါစီတော့အဲ့ဒီလိုပြောပြီးတော့ဆရာကြီးရဲ့ခန္ဓာကိုယ်ပြစ်ချလိုက်ပါတယ်ဆရာကြီးရဲ့အဖုထည်များနဲ့ကိုလုံးကြီးကတော့တဝုံဝုံရိုက်ခတ်နေတယ်ပင်လေရေတဲကိုပြစ်ချသွားပါတယ်အားလုံးလည်းရိုသေစွာလက်အုပ်ချီးပြီးတော့ကြောက်လိုက်ကြတယ်ကျွန်တော်တို့အားလုံးရဲ့မျက်နှာပေါ်မှာလည်းမျက်ရည်များဆူရွှဲလျက်ပါဆရာကြီးကတော့ကျွန်တော်တို့အားလုံးအပေါ်မှာမိဘလိုစောင့်ရှောက်ခဲ့ပါတယ်ရှောက်ဖွေကျွေးမွေးခဲ့တယ်အတတ်ပညာကိုသင်ကြားပေးခဲ့တယ်သူသာလူသက်ချင်တက်မယ်ကျွန်တော်တို့လူမသက်ခိုင်းခဲ့ဘူးတော့ပြောင်းတော့ဆရာကြီးရေကြည်နေစဲမှာပဲဆရာကြီးအလောင်းကတော့ရေပေါ်မှာမြုပ်လိုက်ပေါ်လိုက်နဲ့မျောသွားပါတယ်တစ်ချက်မှာတော့ဆရာကြီးရဲ့အလောင်းကရေအောက်ကိုစိုက်ထောင်ပြီးတော့နေဝင်သွားပါတယ်ကဲတော့ကြပြီပေါ့လေဟာဟေးဟေးဟိုမှာမီးချောင်းဟာမီးချောင်းဟာဆရာကြီးအလောင်းကိုမီးချောင်းဆွဲသွားပြီကွာဟာမီးချောင်းကြီးကွာမီးချောင်းကြီးလာရောက်အောင်ပင်လေရေပြင်ထဲမှာမီးချောင်းကြီးတကောင်ရဲ့အမိရိုက်တံကိုကျွန်တော်တို့မြင်လာရပြီးတော့အသေးရွယ်ရမကြည့်ရမမြင်ရကြည်နေစဲမှာပဲမီးချောင်းရဲ့ခေါင်းကြီးကတော့ရေတွေကနေဘွားကနေပေါ်လာပါတယ်ဟာအမလေးဗျဟင်ဆရာကြီးအဟုတ်ရဲ့လားမိုးကျိုးရဲ့အဟုတ်တယ်ကွာဆရာကြီးနဲ့မီးချောင်းနဲ့တတ်နေတာဖယားကြီးဟုတ်တယ်ဟေ့ဟာဆရာကြီးမီးချောင်းကိုတတ်နေတာကွာမြတ်စွာဘုရားကဲတော်မူပါရေတွေကိုပြစ်ချလိုက်တယ်ဆရာကြီးရဲ့အလောင်းကိုမီးချောင်းကလာဆွဲပါတယ်အဲ့ဒီမှာတင်းတည်နေတဲ့ဆရာကြီးကအလောင်းကောင်ဘွားကနေပြန်လဲရှင်သန်ထားမြောက်ပြီးမိချောင်းရဲ့ပါဇက်ကိုလက်နှစ်ဖက်နဲ့ဖတ်ညစ်ထားပါတယ်။မိချောင်းကတော့ရေထဲမှာဒေါသတကြီးယုံကန်ပြီးရေပြင်ကိုအမိနဲ့တဝုံဝုံရိုက်နေပါတယ်။အလားတော့လာရောက်ရေပြင်မှာရေဘွားများနဲ့လည်းဝုံတိုင်းကျဲနေပါတယ်။ဟာအပေါ့ဝင်နေပြီနဲ့တူတာပဲကွာ။မဟုတ်မှလွဲရောဆရာကြီးတဆိန်နဲ့မိချောင်းနဲ့တက်နေတာကွာ။ဟာပျောက်သွားပြီဟေ့ရေအောက်ကိုဆွဲချသွားပြီ။ကြည့်နေစဲမှာပဲဆရာကြီးနဲ့မိချောင်းကတော့ရေအောက်ကိုရောက်သွားပြီ။သမမို့ဆရာကြီးတစိနဲ့မိချောင်းတို့ပင်လေရေအောက်မှာသူသေးကိုသေးတက်နေကြပြီလားဖယားဖယားကြောက်စရာအံ့ဩစရာတွေပါလားဟာဟိရောက်နေပေါ်လာပြန်ပြီကွာဟာဆရာကြီးဆရာကြီးအလိုလေဒီတခါတော့ရေအောက်ကနေပေါ်လာပုံအသေးရစရာပဲကြည်စမ်းမအောင်အမခန်းဆရာကြီးကြောက်စရာကြီးဆရာကြီးရဲ့တစိဝိညာဉ်ကအလွန်ကြီးလာတဲ့မိချောင်းရဲ့ပါဇက်ကိုလက်နှစ်ဖက်နဲ့ဖြဲပြီးတော့ကားထားရတာတော့မိချောင်းပါဇက်ထဲကနေသွေးများလဲပန်းထွက်နေတယ်ဆရာကြီးကတော့မိချောင်းပါဇက်ကိုလက်နှစ်ဖက်နဲ့စွမ်းကုန်ဖြဲထားပြီးတော့မြင်ရသည်ကလည်းမကြုံစဘူးမြင်ခွင်းပါပဲ။မိုးကျိုးကတော့ပင်လေကမ်းပါကိုပြေးထွားပြီးတော့အော့ခေါ်နေပါတယ်။မိုးကျိုးမတော်နဲ့ကွာမကတ်နဲ့။ဟာဘာလို့မကတ်ရမှာလဲကွာ။ဆရာကြီးဟာဘာလို့မကတ်ရမှာလဲကွာ။ဆရာကြီးမသိဘူးကွာ။ဟာဟေးရအဲ့ဒါလူမဟုတ်တော့ဘူးတဆေးကွာတဆေး။ကျွန်တော်တို့ကတော့လေးတဟူးဟူးအတန်များကြားကနေကျုံကုန်းပြီးတော့အော်ရင်းနန်းကနေမိုးကျိုးကိုပြေးဆွဲကြတယ်။မိုးကျိုးကလည်းအတင်းရုံးကန်ပြီးတော့အော်ဟစ်နေတယ်။ဟာအာတဆေးလည်းမဖြစ်နိုင်ဘူးကွာဒါငါတို့ဆရာကြီးကွာဆရာကြီးမိုးကျိုးကလည်းအတန်ကုန်အော်
ကျွန်တော်တို့ကလည်းဒရဂျန်ဆွဲပြီးတော့အဲ့ဒီမှာပဲရေပြင်ကိုအမီးနဲ့တဝုံးမုံရိုက်နေတဲ့မီးကြောင်းကြီးလည်းငြိမ်ကြသွားပါတယ်ဆရာကြီးတစ်ဆရာတော့မီးကြောင်းပါဇက်ကိုအတကုံဖျဲထားစေပါပဲပင်လည်းရေပြင်မှာလည်းနီးရဲတဲ့သွေးများနဲ့လှိုင်းထနေပါတယ်ထိုးချိန်မှာပဲပင်လည်းရေပြင်ခလန်လန်းအနေနဲ့မဲမဲအကောင်များတော့ခလန်လန်းအနေတွေ့လိုက်ပါတယ်ဟာငမန်းနေအများကြီးပဲဟာဒုက္ခပဲဆရာကြီးငမန်
ตะเสยขอเนี่ยล่ะเปียอี้อ่ะรอหลุช้าหมูไม่ใช่หรอวะมีจ้องเนี่ยประสักกูไกลไปเป็นแลก้านเสร็จชื่อยาวกูหลานนี่บาเรมูโจเปี้ยกว่าเปี้ยๆเสียอี้ตะเสยอะล่ะอะล่ะเสียอี้ตะเสยอ่าเอ้กว่าก้านหมอตะลาบิเปี้ยๆเปี้ยฮะจนเราอารมณ์เลยนอกสู่นอกสู่เนี่ยจ้องหลั่นตะจาเปี้ยจ๋าบาเรเฮ้ยอ่ะมูโจมูโจอ้าง่าเสียอี้ขอเนี่ยบีกว่าอ่ามาตั้วเนี่ยกว่าอะล่ะลูขอเราหมูตะเสยขอเนี่ยล่ะป่าวช้องงาซ่าห
အဲ့ဒီမှာပဲပေါ့ချုံးကပြန်ထူးရန်ဟန်ပြင်လိုက်စင်မှာကျွန်တော်ကတော့ပေါ့ချုံးပါဇက်ကိုအမြန်လက်ဖွားနဲ့ပိတ်လိုက်ပါတယ်ပေါ့ချုံးကတော့တဝူဝူဖြစ်နေပါတယ်အမထူးနဲ့ကွာအတမ်းမပြူနဲ့မင်းသေးလိမ့်မယ်ပေါ့ချုံးရဲ့ဟာငါငါငါတို့ဆရာကြီးလေကွာဆရာကြီးလေဟာပေါ့ချုံးဒါဒါတက်စီခေါ်နေတာကွာပြေးကြစို့ကျွန်တော်တို့ပြေးမှန်းသေးတဲ့ခါမှာတော့ဆရာကြီးကမိเจ้าကိုကြောပို့လိုက်
Mojo, ngawa, pajoma, nizamao. Ah, mahobu, tase. Hiyoni, not a same mobile, ugua, lucis eba. Amali, lajabao, tase, mijong tambido, laila uya. General lepien any, leja gomari. Padin song ye, a me gave a pig gave all than eh. Pin lepa winchimale, soon yanni worry. Leji laido, si a eat a sea, mijong you, jobu bido, the yuta suela nizeva. Hiyoni, not a same mobile, ugua, luba, gua, sound yabao. Ha, here, Luring a sign, Nizawa Hongwa. A hobam la mojoya, they be osawe. Nizama Hongwa, Narua, Tonya osa. The same pile, Josia, Mulu. Did say, Narosia, Yenko Bagua, Canaro, Sanji Jab. Ari Lune, General Liaule, Jokemia, Tegamia, Tobaimiao, Gaimido, entertaining a sound in Jazimaro. See a yaro, me, young you, Manitanine, Jobo, the Yoda, Suela Yani, Generalune, Nalan, don't let go, Yolavari. เสียอี้ขะนากัวรอมีจองตุยเมียเนี่ยเปลูนี่บาระเยซูซูซะเป็นชีอี้ก็รอญ่นาเนี่ยแลเมียเนี่ยต้วยแลเผ่นจาหนีไปรอตู่ก้องบนมาเลยเมิดตินนี่เดมีจองก้องเนี่ยต้วยไปรอจี้ลายเองเนาะลูเนี่ยไม่ตู่ว่าวตะแกกูบลูตีเยี้เนี่ยตู่ล้นละบาระเจนเราเลี่ยวก็เลยอุ๊กแค่จောက်แค่เมียตะก้านจูเมียกูไก่เหมี่ยวไปรออะเต็ดเปลี่ยนท้าไล่เซมมาเวอ๋ออมลิตะเสยตะเสยเปียเสียอี้ก็รอจ้องก้องบัวมีจองอยู่เมียเปียนบ่ปิดชาไล่ไปเ
bài nó hô bài này quá ngã chào bà lũ xe bà hả biết nè xe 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 Ari lu, si ai ya ohe jong wa yamaro, chanaru liyao le, lana miyao piecha piro, si ai shi mo ma, le o chi du to piro, tao ma bi, tangaro nguyu ni ja wari. Oh, maho bao si ai kumya, si ai yu, no we mele, si ai ya lungwa, no lu mayaro ubia. Ari ma we, ara, mojo wa, a mojo, me sabio wa. Chane bayo bio ma teni lu, nina ma shi bi, leto ni de mojo. Amiya tibo ni le bari. Mojo, bio na hiya. Biole, Mahoe, Minu, along, Amanda, Jibim. Ah, Maluan is here, Dilo Wabia, General Leo, Ninkong Gare Tango, Siaima Canino, Poje meet baby, Malaydawa. Nasai Biolube, Atashu than a Majara Neve. Now Soma, Ludima, Paladima, Solo, Pinle Pichabio, Tajulera. Ha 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 And they won't go to it. They be may, Palomolo, poing our pemido, then I go Matiana, eh? Oh, poing penny, the gene, paladia, chia camibido, a go no pancama, solo wakamia. And they won't, no blue junk, they be loop yorado. Bosom, me, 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 me,
Nào sâu mà rõ, ở chào chí để bao chung bạc gồ, lưu lại bèn này khả mà rõ, bao chung lên lãng bì rõ, tí bà thoát chào bà rè. Bao chung, bíu, ế, ế, bia, bia, khám nhạc. Lâu giá mà ông bia nhà xì yế, ngá tí lê kì sao. Hô, ạ tà lê mà xù, lâu nô lù lê mà nô, tăng tăng yì khó lù lê mà thú rõ, đá kê tí bì mà bì rõ. Hô gào, hô, hô, bà rù lê quá. Ngá sáy nè bà tín sông xì mà đài, hóa lâu chào lê. Bên bên này đều bị chà bị ngã ra chui ra vào, từ lúc nào lâu đã vào xe ấy, cho nó tông vào lầu tháp vào, khâu này phô in này đã chui vào, mỗi khi ngã chui vào luôn biểu lại chà này à, khổ rồi, chỉ dám bảo chung, bảo chung lâu vậy lại đáp vào, thì giờ cậu tu long hoa chém mà biểu cái bên này, khổ rồi tu cố tu, xe ấy có chín miếng nốt tu ấy phải biểu bị rồi, cho nó lúc áo long tê lên bị khăn áo cháo đón này, phải à phải à,也是宝贝宝强耶，哈哈哈哈哈。破家搞呢，我懂呢，我对了没服务过，哎，没家多了。俺你看那神仙弄弄美男的，哎，没家多了。别，哎，没家了，对了没服务了，谁？呸，不要了，对呀嘛嘞，哪搞呢呀？俺哎，比说俺六六位，俺咱们就当当一大个。俺那将来俺叫俺对了，白了嘛，就来一天嘛，没一步。六门里多门里点伢嘛，他要变那骨碌碌，你也没嘛，多哎嘞，是的。俺看了看，哎，表端嘞，那爷你嘛，脑筋都脑大个。哎，这地里头的呀，俺们农民呢，吃到过几年不呢？老家哟，哎，你家嘛，哪了个？哎，不要伊，路途路怎么了？小姨呀，啊，对嘛嘛地呗，小姨呀，就那路嘞，地子老么子老，啊，地呢，苏山比，这个地比么比咯？啊，那边米浆子，俺们是追来的玻璃，嘿嘿嘿，到底了不过，米浆嘞，没那个带油来的，啊，伊嘞对你呢，亚路，俺们来玩，哼，给米浆带给家。阿里讲有，阿爷讲出比了养阿妹，小姨，爸老妈莫就诶，小姨啊，阿爷古蛋阿妹喏，阿爸别留来过，现在嘛米浆伊呢，那盘大比米浆不是古偏比了，对样老的，小姨掉台呗，面糊了吧？阿大阿娘三老了过，家内当那盘大拉的六娃过，别，家内当大拉啦，哎过，老家嘛提浆表表没，阿前两路也来道歉的比过，大概讲。哎呦呢，这种路雷雾嘞，可能当看现在米浆油焦焦油油呢，带拉给家娃嘞。阿么哩，雷来的。阿哩老雷人现在是没收米浆油，但也得是阿爷了阿家路阿位。路的过龙嘞，阿铺地面呢飘沙呢，都阿罗阿些个塞不连这产业倒的，他没有嘞，不敢随时老一年杀嘞，只有嘞乌来摸嘞，木然喏，他牵手臂的泥工搞嘞，哎呀嘞，在东路地公路山上，别人他靠哎高人喏，那也家嘛。起码弥补债嘛呗，努得嘞！哎，表演嘞，用不也嘛是大笔的，烂笔的，几张笔的，阿达罗，今朝罗也过来呗。等你看嘛罗，今朝呢毛球路嘞，这是一季节超看嘞。哎，这伢嘛，今朝呢毛球没嘛人多来呢，你别拉个家嘞。毛球阿罗，可是我多有阿多，个人个也没教哩，看伢那手嘞都溜，多多玻璃是的。可是我多有阿伊阿罗阿酷，今朝罗你嘞变来一件嘞，可以跟他们看威话嘞。咱嘛嘞，台面公园嘞。叫李志远，叫米瑞远嘞，可能应该远到死的。那讲远里的有撇皮毛呗，可是到远小白，可是到远都看面那个了，可是到的鸡，乌达的邻居也都骂我呗，爷爷实实够巧的，牛鸡都面阿边都骂也老，没米包，皮嘞皮嘞长嘞漂嘞，闻嘞干嘞一的，享受一年嘞哩。阿路外的库嘛送皮了，新年给伢呢，就看过去到一年，过里边路将皮割旁边，包你阿姐没撇白。小看高老大面了，对没计较。没看面呢也赔，来一个对阿爸打退下来，而且是几斤呢？小看过去多一年，过来一边的话了，可是多嘛？我咋这个嘛细微的，看到阿爸的嘞？没后人哦，那等表那嘞，可是多小大面，高老大欧面也来吃那呗。今朝路来碰应阿爸，一直吃撇多年嘛嘞。今年阿妈罗，今朝刚生毛球将，恁个表表姐嘛嘞？毛球话了，打球的要加比大比了，看着一撇把嘞，鲁邦鲁班来拉嘞。别个来没好么看谁个细的，表人来没有，来对家嘛有那里。哎，阿里路外收银记得的，阿爷送银对两台币了，那我们撇钱呀撇钱也来都。路外看家么路嘞，都用阿表面阿罗，毛脚开门家嘞，毛脚呢就阿苗多年嘞，他们们个实力高么个包，都阿来不离毛来搞呢，我不离毛币了的钱收银，哪趟又没你交？这不离苗毛银嘞，阿耽误死你，都不离毛搞路嘞，要离呀就阿嘎啦大面呢，乱点里洗吧嘞。的钱的钱啊呢，嘎拉伯谁不看我来压的？多的钱，我自己的钱啊，罗没标呢。
အဲ့ဒါကြောင့်လေရောက်လေရရွာမှာအိုးစီဝိုင်းအဖွဲများနဲ့ဒိုးဘက်ဝိုင်းအဖွဲကာလာသားအဖွဲများနဲ့ရတော့ပနာရနေပြီးတော့တော်ယုံရွာမှာတော့ရန်သူမရှိခဲ့ဘူးတွေ့ရဝိုင်းနဲ့ရောနှောပြီးတော့မျက်နှာပွင့်လူကလည်းချောပြီးတော့အတန်းလည်းကောင်းလာကြောင်ရွာသူတို့ကလည်းသဘောကျတယ်အဖြစ်ပုံပြောအောင်မယ်ခင်များနဲ့မိုးချိုးတို့စုံပေါင်းကလည်းအလူတစ်ခုမှပဲဖြစ်ပါတယ်တကယ်ချင်းအဖေရဲ့အလူဖြစ်ပြီးတော့
ตัวนี้รู้อู้สีวันยาบะงมูจุยลูกกว่าทบูละอ่ามาลูกยาดีเนี่ยบ่ะขมยารู้บ่าตาลูกจาบ่ะอ่ามาลูกรู้ไม่อยากอู้กว่าอเปญปอนี่ลูกบ่ากว่าฮะเบยอเปญเลยกว่าเอละบันกงอ่ะอู้สีวันยาปลุยตะมาก้องนี่เลยกว่าอะหล่างารู้วันยาไม่ไล่ไหนเนาะญะนาเงินนี่อะเลยมูจุยเฮาเลยเปียกุยมูจุน่ะปุ๊กหลอดอวินกูกว่าเปียอู้สีดีเดกงเงินจี้อะเลยวินพี่รอเมตตายักขันเนี่ยซ้อมมาเนาะ อากงมีเปียลุจ่าละบ่เฮ้ถ้าว่าโทมูจูกว่าไอ้หลูเนี่ยมันแต่อดวินญะนะบีกองๆเนี่ยแฮ่นี่เดตี้หม่องนี่เดละปันกงอู้สีวันเยเผ่อเยมู่อะตานาส่นบีส่องยินแน่นี่อเกคักไล่บาเรตูรู้อู้สีวันอ่ะเลยละจ่าละนากองละบาเรอะทุทะเพียงปลุยตะมาก็อะข้ออะส่องกองนี่บาเรอ้องอ่ะเลยเวว้าอะไลกองอยู่ป่วยจ่านี่บาเรตูรู้วันปี้ดาเนี่ยกูจั่วต้อรู้อู้สีวันอะเลยยောက်ละเรอะหรี่มาเวกาลาตากองกูจั่วต้อยี่อ่ะถ่เยไล่ปี้ดออะลุษิ
ကိုမိုးချိုးတို့တွဲဖက်ဧကံမှာဖြစ်လို့ရှူစားနားစင်ကြပါခမညာအဲ့ဒီမှာပဲကိုငှက်ကြီးကအိုးစီကိုပလုတ်တက်ပြီးခေါ်လိုက်တယ်မထူတော်ဘူးမို့လို့လဲမိုးချိုးလဲတောလေးရပါတက်တဲ့ကြေးပလူကိုခါကြထုတ်ပြီးတော့အိုးစီဝိုင်းချာမှာဝင်လိုက်ပါတယ်အသားဖြူဖြူအရင်မြင်မြင်လူကြောတအူးပလူကင်ပြီးတော့ဝိုင်းထဲမှာရက်လိုက်တော့အလူပွဲကအပြူများကောင်းအောင်ကင်ပန်းအောင်ကင်များရဲ့မျက်လုံးများကလည်းမိုးချိုးရှိအောင်
ပြီးတော့ကြားလိုက်ရမှာတော့အိုးစီတန်လုံးဝပေါ်မလာပဲစီဝေနွေနောင်းလာတဲ့ပလီတန်ကိုကြားလိုက်ရတဲ့ခါမှာတော့တပွဲလုံးနဲ့ငြိမ်ကြသွားပြီးမိုးကျိုးရှိရအောင်အာယုံစိုက်ကုန်ကြပါလေမိုးကျိုးကလည်းပလီကိုနှဲ့တယ်လှဲ့တယ်မော့တယ်တည်တဲ့ချင်းများကိုလည်းနှဲလိုက်တယ်ပလီတန်ကလည်းစီးနေပါတယ်စားနေတယ်လိုင်းလုံးများလိုပဲလိမ့်လိုက်ဖြန့်လိုက်တယ်ပြန်ပြဝိုင်းသားများကလည်းယူနေချမ်းတောက်ချင်းကိုရက
ne pelui dah mabe. Alu, muzu luar, dekai he ni bala. Alu mana kali, abang mian piri mian ne, siang suni. Muzu ale suni ne ani, dani yau mian yau doa bari. Cilai do, ala la. Kau nak kai mimi joli tak utang, mian si le ni bala. Kau nak kai mimi joli ale, lama la, nunu yau yau ale. Turu paya ale, lujo atan kau ini muzu cibiro, tuh tu ni jare. Hoi bia, kau luar ale kau mali ye mian aku abang sah sah ne cie ne ani, sang cibiro tak cie suni lah bia. Kerja awe mimi la, dosa awe mimi la. Kuasa awe mimi lah awe. Ali mabe kau ijo yelo kau luar ya helai do. Ozi wan pay dam ya ale. Biu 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 lo helai da. Mana jiko hingga lah awe biu. Matu bau cenora wan babi do. Biya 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 lai da. Ting ting kau dong doa balio. Bila biyo cip luli ne nuai lai da biya. Biya ibar dili ne nyi biro kau doa awe. Kacang doa ya ozi pay kong song kau cuit doi surale. Kong mau biro biu lo biya. Kau luar suan le dilo ye u biya. Ali mabe cenora luar le biya suan kong dasakan tabian liyo. Lisa itu, alu sih mianeh, kau nak kain, pan nak kain, nama abu jo, abu yen, abu nu mian, ha, lucu apa mihe? Mian ni dah lagu, sahkan pan ni dah la. Muzu ye abu jang le, jua semua la cara kala dah mian, wain oja barai. Kau nak kain, pan nak kain, abu mian lo, turu abu jo mian, abu yen, abu nu mian lo, abu lai dah jang. Tapi hot jadu mian le, jah, selu dia gu dia gu le dua le gu lu wa. Tapi ugu tu ugu yen ni, lama ugu suai suai. Bao ni jo lin suai ne lou du a lou yin ne ni phit gong ja le a pyu gong song mya le mya song thu du thu ko lu a ko naung kai a chaw la mya o pyan nge chi pi lo an chei pya du a le pya a khu chano lo ga zon do ywa o si wan ya ti mou phyo bi twa da a ro ji let yo ya o si a so ti ba khmyar a khu chin a sa pi lo chano ko rai shi nan thong o si a ti ne phyo bi wa me khmyar ha gao ne he lou lai ba kwa chei let ywa da yi he phaya yi ko lu mo jo a lou lai la Jila Ozi mati, nanti Ozi ide. Kulu tari le tak dawai lah. Atu nene cenoro pangla rale, toro jaga bi, tak kama le mepiu gayu. Hoba mlalu le, suyin aye. Jila Ozi aro, mienne time aye. Katua tua ne piu piu mian mian, su di jaga aye. Nanti Ozi sura aro, sheke mian mami, tiba mendia le tak dong a.
水南罗明个老伯对嘛，低的欧子吧。啊，苦罗撇个了身，为啥路嘞没要吧？欧子低的多嘞，明大路破龙帮，大妈么好，明大身扛帮，十来样边嘞，他们等一年，那时节水也彪，再报都在碰啊对岸旁边，半个雪季周，不收个人钱嘞，明大勒住声音和声音比着，看看娘娘低呀吧嘞。欧子说完嘞。家一生满是血家欧子，生欧子可了不？阿里路西亚嘞，那关里的妈嘞，都没爸爸对，拍不就是阿妹呢？男欧子很皮大嘛，谁道立马问要卡啥币，低毛漂皮阿娃嘞，先不言没必要把问，水南道都水南道大庙有漂皮阿拉么？帝国个阿啥？接了欧子呢，龙娃差哪阿娃嘞？阿拉阿嘞，店家里了第四个的庙嘞呀，公保里面的钱，阿有眼的钱也。南等有了亚的钱阿拜呢，南家牛叫那不够，这脑袋有病，电表我没看呀，修啥家吧看呀？别人那么罗，都阿不累的嘛呢，是卡表皮了，你奶奶吧？啊，好嘛老板，过去阿爷，南欧子来过，南欧子说了怕来过，南欧子说了，你欧三说了，得有嘛一年嘛不？哈哈哈哈哈！这派王爷旮旯大面阿来，咳嗦嗦，这笑阿来冷笑嘞，没就阿罗爸妈别么表。估计多一不空我啊，欧子有票有必要，十来单来办。不来的面可面，接来欧子嘛啥破人，啊苦路啊养一路可玩的。该你忘了耶？接来多数了，先不别的没有话呗，可面。接来多数了，先不别的没有话呗。吹车路没有的，他把我拉乌。欧子呢啥嘛没路，该玩一路打路耶。别别，三路啊断的，不加走别。阿里路呢不东街身边。可来呀嘛咯，这冲冲呢，单边黑来，低来比咯，也贵呀嘞，阿呀巴呀低耶，我家都面阿龙嘞，牛多家娃嘞，咕噜摸就阿咯，啥酒呢，别来比，旮旯大面旮旯的米面阿吧，格里面阿么见，不会加多吧嘞，阿里那嘛咯，西东街、华东街问比，我来问嘛嘞，哎阿里那嘛咯，黑老怪忙有呢，问来吧嘞，他阿咯表示要讲呢，接来有呀，欧子低娃边，老娃为看面，南东欧子修啥家娃咯。阿里嘛，毛就话咯，欧子有劣币呢，赌场卡上很表来把嘞。面那乌咯，欧子面那话嘛，恰他来把嘞。别人那嘛，欧子第一波来点币咯，面面面面，但出的所有面呢，啥币咯低来的。阿但嘞，多龙拉拉讲，不得个拿算币咯，都有奥用赛季呢把嘞。多亚呢，阿但的皮皮多面拉币，卢阿嘞卡脚卡高，托阿呢的身卡麦币咯，面那破低来的。欧子的面大加币咯，来滚蛋不累的么吧。阿里那么罗都阿罗，这那罗龙娃么家务嘞，公保内面啥去，保暖配伍罗，欧子呢低比罗收来的。别人那么不累的嘛呀嘞，难等有利亚的钱哦，欧呢低收来把嘞，刚来的但呢低可妙，没交过没交过，要咋一黑？这地妙哦，天的鸡哪是你家的都妙吧？他不叫乐口低比罗，哦嘿阿贝家把嘞。阿里的钱阿罗，难等有利亚的钱喽，靠娃嘞可妙。提的钱我罗杀手罗抽单是要赔啊！第八名呢，苏比亚来都难等不会难得不会嘛，不闹不会赔。你没有叫抗赔呀？原来生来呀，生了的是要赔。你没有不拉角度，原来一生被人家怕的，其他那等呢，是对爱的，得钱嘛呗，看呀。多来点龙爱的鬼，别伢现在丢的多。马路上么家不贵，苦嘛低啊了。路基万来七九家，其他他妈行得几名来，按我家话嘞，阿里嘛呗，没叫罗赔呀罗。南家牛角的钱呢？阿叔阿弟妹妹身上衣，爱看来吧嘞。南欧子边伢朋友咯，你讲出来的许多嘞，乐口的面嘞，我我怪到吧嘞。阿表文样乐口的咯，阿西中阿街中买皮吧嘞。那小月啊，旮旯大广场面，阿表广面，阿表面文样比没破呀啦嘞。过路没就话咯，表内边咯，多阿一百比雷片马后边，只能收银的呀吧嘞。收银喏，等你抽烟，抽路不要少点比咯，各种都有阿多。过脑盖拉不给力，没看面内内，面龙筋松牙内，心里多该加巴嘞。阿里那么罗，这白脸这一家，可从头要我看啥文给娃嘞？小的提的眉毛罗嘞，你有对么个业务？阿里罗呢，都马罗因把文件写啊，哥哥们奥干呢，伢阿看嘛不累呢，就娃嘞。不累但家人喏，没看面内个嘞，对的。大罗这要大不累些，欧子弟这秋都罗阿罗，都南欧子都靠家嘞。欧子弟的嘛有嘞，毛就蛮地位。哎，一包这个呢，这个片比鸡肋是吧嘞？多多嘞，看明天都阿米亚罗，他有玉米吧嘞？玉米比罗嘞，隔壁阿个呀，别天包这个哦，没地没大，背里是比罗，说另外一个叫比嘛，你那里里阿那边最贵亚人那边，见那阿的，见毛没奈吧？我就，把两个生意，
妈咪的帮我都哭比了妈妈妈妈的等一下呀。妈妈的猫塞我可以免那个吃你比。没有我内那的猫宝猫就呀你过路吃路不路得你背了吧。没有我的婆啊没意呀没得家吧等一下呀。没有我的妈一般千般没事不开妈的西瓜一类没事不过。比了没有我的也是蛮婆路走婆啊说了地段也没有记忆先比妈妈猫就也。我老婆我等你表妈妈妈生呀。不如表妹妈的表妈我老爷。我老弟路去你们路走的面婆呢有头多路陪皮宝们呢。啊姑哈来收钱路收钱钱路钱里的没铺过。没有我老婆啊咪咪是怕咪是老干咪是。去个来的把钟去。这些是老咪是第二个第二次不满呢不来个靠咪是盘路你路去屋的呀出来给家的婆。是的来了家路来你现在去第一个拉的天呀追你对。妈妈以前嘛，苏姐嘛，我等你见呀。医生，我等你呀，老婆。哎，那有现在人嘞，没弄俺老婆啊，没个烂味道，啊，这的盘变没呀，妈呗。俺老等你了，偏来没路，兄弟娃嘞，忙生呀。你没呀没，去没婆啊嘞哦，啊，去啥店跟俺老来看嘛咯？不过我集中等些么，正好路现在拉个家娃呗。啊，一路呢，苗林姐没一样，没对家到婆。某年一路光烂弄那嘞，这些呀，我老婆婆呢拉个人。因为你那么不论你就把你的看法了就要跟高老大面没看面的也没有面的因为你这面的就要来对比了没能有家吧看面的呢没就业请你要了假如别人的高包括你面里啊你的来别人都是请你都得拉比了过路看面的谁们就可以有了供养小孩的我见到你吧但妈的路来这边的问到你的可是我要你变赢了现在退退呢你要不要变赢我就到一马背伢一边了，门内木林马背全部变黑的。等你伢伢马了，就拿路路标都一脑波一，把他妈乌松椒麻干椒麻干撇下来，撇过啥边了就闹的。撇不完了地路啊，地撇不完了，伢妈妈没表呢，可把马让西瓦们拉到没地路。等伢马了，先拿一看西瓦呗，啥边到边的脑，就看我就到一些代币，看伢那头一百文件嘛写的，别人包内带的，没几遍奥马通山等都要抬来家的。三年里来嘞，这老路没注意啊咯，为的也没变。老农民过大冲，那老母比咯，爸爸我的有补嘞。老农民过大嘞，那上那七下都低比咯，错嘞补嘞。这老路没注意啊嘞，那没叫接不来呢，就来补嘞。哪样啊嘞，讲给嘛，来我偏家里也喜欢嘞。叫一话路啊嘞，好啊你只有流浪你家嘞。我家给嘛喂，民过大呢水苗，东南朝阳里子阿湾街到石崩崖嘞，谁没注意啊，不来呢就话咯嘞。都是亚罗不表露素的，没有露苦不表的，这哪罗那么了呀？现在嘛罗提的钱不表，是阿姨五角块钱来了没呢？给你阿厂家不表的，后盖路的这哪呢？这都亚罗高年来的，没阿来没你了哦。阿里嘛为过路阿来，阿当娃娃一年很多阿外表，阿乱的钱嘛，他要是没交别，所以的钱嘛为过路也当阿来来比罗乱的很的，多用路所以喏，你也当家老板的。这老奶过节都一样了，你也叫我喂。阿宝看那看那大比了，别天宝过的懒懒比了，今年米的。他前后黑比了，猪比了，他干嘛了？不如一年暖的。阿暖嘛呗，别天宝的吃个啥比了，不会拿的哩。好，别天的搞的吃不会大比，没注意，暖下暖下。过节都一样了，玩到阿呀阿比娃的。阿弟老嘛呗，老太别天的搞来的吃不会大变的。好，老的吃不会变米黑。别人那些不比的看嘛咯，没有多米的要，别人宝妈也来把的。这地方面的看嘛咯，这那路东要嘞，很很好的撇公家的。啊，讲话咯，路龙比较多咯，过路庙里的爸爸我的的撇嘞，看面的没包。你三十块往老看西的，八种对对眉毛一样咯，卡超比咯，这那路东要过塞进你把的。哎，阿达，阿达不留来过哈？这那咯，喇叭间西那一路敲那龙月，贴贴硬硬的没来的西也看嘛咯，说话跟过节多一样咯。哎呀看面那也没多个几个我们里面说话啊你妈呗过路谁没就玩了不如有些比着俺的家几年是妈呗啊但不然你有家来玩的哈哈爬上你来没就玩啊跟老妈的恰了你住的嘿啊跟老妈的看面那都哎你啊你出来了哈啊好也老毛三爷好的几年是妈呗不如一些嘛跟老路没有怪龙地里是的跟老妈的地玩了看面那都哎玩的啊你奶蛋碰蛋，西罗蛋面，特别是奶蛋嘛，底毛比罗，龙牙要看绵绵生生一撮包拉娃的。啊，蛋面嘞，哪块没得包的？格拉么大奶牙嘞，毛就也不如一撮西拉比。就安嘞，硬面啊，卤面啊嘞，小小撮几家娃的。
ဟာမြတ်စွာဘုရားကဲတော်မူပါကလာမတာတီးဝမ်းရတော့ကလာမတာလုံးဝမပါပဲကျွန်တော်တို့အုံအူရှိရအောင်ခေါင်းများရမ်းပြီးတော့ငဲတာတီးကမှောက်ကနေရှေးရှုပြီးတော့လာနေပါတယ်မိုးကျိုးလည်းဘလို့ကိုင်ပြီးတော့အာအာကြီးစွာနဲ့ကြည့်နေစင်မှာကလာတီးဝမ်းကလူငါးယောက်ကတော့ကျွန်တော်တို့ရှေ့မှာရက်ပြီးတော့ကလာမတာတီးလုံးနဲ့တူလာတဲ့ဂီတကိုလက်တံကုံအားကုန်ကျူးနေပါတယ်ကျွန်တော်တို့တုံးယောက်လည်းနားပေးပြီးတော့နောက်ပြ
ตัวเลยเนี่ยลาพี่รอจูบี้ป้อနေล่ะเลยฮะอะกูบ่รู้ผิดอ่ะเหรอกะลาตีไว้เนี่ยတွေ့တော့ပြဲပြီလေဟာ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 ဖြစ်ရလေกว่าဟာจั่วတော့อีတော့မို့လားဘယ်ကမလဲမိုးโจ้เนี่ยမောင်ဆိုင်လေပါသေးတယ်ဟာဒါဘာလို့လက်ချက်ပါလေกว่าပညာသားပါလိုက်တာခင်ဗျားနေ့ရဲ့ပါဤလက်ချက်နေမှာပေါ့လေဟာဟာဟာပြဲပြီဟေးပြဲကုန်ပြီဟာကျွန်တော်တို့လည်းအချိန်နေမဟာနာကြောင့်ကိုကြွတော်ဤအိမ်ရှိရာကိုခြေကုန်
တကားပြီးပြီးတော့အရက်ပလင်းထောင်ပြီးတော့စိတ်ညစ်ညစ်နဲ့တောက်ကြပါတယ်။ဟာဘလို့ဖြစ်ရတာလဲကိုကြွယ်တော်ရဟမ်မိုးကျိုးကတော့စိတ်ထိခိုက်ဆောင်နဲ့မေးလိုက်ပါတယ်။ကိုကြွယ်တော်ကြီးကတော့ချက်အရက်တစ်ခွက်ကိုအလင်းစလို့မောလိုက်ပြီးတဲ့နောက်မှာတော့ဖွင်းမဟုတ်မှလွဲရောဒါခင်ပြနေရဲ့ပါဤတကြီးဥတာလင်းချင်းရဲ့လက်ချက်ပဲဖြစ်မှာအကွာဘလို့ဗျ။အေးတူတူမအောင်မင်းပိုးနေမှန်းသိလို့မဟုတ်လို့အပြောရတာခက်နေတာနဲ့ဟိုကလားစုကကလားမသာချရင်တီးတဲ့တီးဝိုင်းကိုငှားပြီးတော့မင်းတို့ငါတို့တန်ပြန်ပညာပြလိုက်တာပဲနေမှာပေါ့ကွာဟာတော်တော်ရက်ဆက်တဲ့တကြီးဗျာမိုးချိုးကတော့ကြည်ကဲစာညီးလိုက်ပါတယ်အဲ့ဒီမှာကျွန်တော်ကတော့တူတူမလင်ကောင်းသားကောင်းရမယ်ကိစ္စများဗျာဒီလိုမျိုးကပြက်ကရဲ့လောက်ရတယ်လို့အရရဲ့ကြော်မကောင်းကြားမကောင်းပါဗျာအမင်းတို့မသိဘူးမောင်ဆိုင်ရဲ့တို့ရွာတကြီးဥတာလင်းချိတ်ကအရွဲတိုက်တဲ့နေရာမှာနာမည်ကြီးလူတိုင်းလက်လံမယ်သူသမီးမင်္ဂလာဆောင်မှာရွာထုံးစံထမင်းမကြည့်ပဲနဲ့တမက်လောက်သူဟာတင်တောင်းတာငွေနဲ့လို့ဆိုပြီးတော့စံပြုတ်တိုက်ပြီးတော့လက်ဖွဲ့ခံတဲ့တကြီးကွာဟာအောင်မလေးဗျာမျက်စောဗျာကဲတော်မူကွာထိုးစင်မှာပဲကလာတီဝိုင်းတန်ကိုကြားလိုက်ရပြန်ပါလေကျွန်တော်တို့လည်းအရက်တော်ရင်တကြီးနဲ့တူမအကြောင်ဆွေးနွေးနေစင်မှာပဲကျွန်တော်တို့တဲနေတဲ့ကိုကြွတ်တော်ကြီးအိမ်ရှိမျက်နှာစာတဲတဲရနေပြီးတော့ကလာတီဝိုင်းအနှဲတန်ကိုစူးစူးရှရှနှဲကနှဲကလက်တံပြောင်စွာနဲ့တီးမှုတ်တံများကိုဂျုံစာကြီးကြားလိုက်ရပါလေကျွန်တော်တို့လည်းနားကိုပိတ်ပြီးတော့အလန့်တကြားခေါင်းပြူကြည့်လိုက်တဲ့အခါမှာတော့တီးမှုတ်သမား၅ယောက်ကရောအာရပါရပျော်ရွှင်စွာတီးမှုတ်ပြီးဗဇက်ကနေလည်းအချာအချာအေးအပပါနဲ့အော်ဟစ်နေကြပါတယ်။နောက်ဆုံးမှာတော့ကျွန်တော်တို့ဝိတ်လေပြီဆိုတာသိလိုက်ရတယ်။ကျွန်တော်တို့လူမိုးကျိုးကတော့စနေနေ့ညတိုင်းပလွေတန်နဲ့နားကလောအောင်ပိုးခဲ့ပြီ။အခုခါမှာတော့မဟာဂီတလက်တံပြောင်ပြောင်နဲ့ကျွန်တော်တို့ဧည့်ခံတမှုပြုတ်လိုက်ကြပါပြီ။ဟာတော်တာပါကွာကြွက်တော့ရဲ့။ဟာတားလို့ရမှာမဟုတ်ဘူးကွာအဲ့ဒါတကြီးရဲ့လူတွေ။ဟာဒါဖြစ်ဘယ်လိုလုပ်ကြမလဲ။ဒီလိုလို့ကွာကဲအဲ့ဒီမှာပဲကိုကြွတ်တော်ကြီးကတော့အညာဆောင်ကိုခေါင်းမူးချုံပြီးတော့ဖင်မူးအောင်ထောင်ပြီးနေလိုက်ပြီးတော့ကျွန်တော်နဲ့မိုးကျိုးတို့လည်းမျက်နှာနဲ့နားတစ်ဖက်ကိုခေါင်းနှုံးနဲ့အုပ်ပြီးဆောင်ထက်ထက်ချုံပြီးတော့အိတ်လိုက်ကြပါတယ်နောက်ဆုံးမှာတော့ဘလို့မှထွက်တလို့မရမဲနားလိုက်လိုက်တယ်ထွက်ပြောလဲစကားများပြီးတော့ရန်ဖြစ်ရမယ်အများနဲ့၃ယောက်ဘလို့မှလည်းရွာကိုကလန်းကဆန်လှုပ်လို့လည်းမဖြစ်ရပြီးတော့ရွာကနေကျွန်တော်တို့နှစ်ယောက်လည်းညရင်းချင်းတကောင်ရံမှာပဲလက်ခဲ့ပါတော့တယ်ကျွန်တော်တို့နှစ်ဦးလည်းနားမခံနိုင်၍ပြေမှန်သိတဲ့ခါမှာတော့ဝိုင်းတော်သားများကတော့ကျွန်တော်တို့နှစ်ဦးနောက်ကနေလက်တံပြောင်စွာနဲ့တီးမှုတ်ပြီးလိုက်ပုတ်ခဲ့ကြပါတယ်။နောက်ဆုံးမှာတော့ကစွန်းတော်ရွာကနေထွက်တော်မှာပဲအတီးကိုရက်ကြပါတယ်။ကစွန်းတော်တကြီးဥတာတလင်းချိတ်ကတော့ရင်းရင်လေးနဲ့ကလက်စားချိတ်ကောင်းသူပါပဲ။မိုးကျိုးဘာတော့မောင်ဆိုင်အခုမှပဲနားအကွဲမဲ့ဘေးကနေဝေးသွားတော့တယ်တငယ်ချင်းရ။အဟုတ်ပါကွာဒီလိုအဖြစ်မျိုးကိုတခါမှမကြုံဘူးပါဘူးကွာ။အေးဒီကိစ္စမင်းကောင်မလေးရဲ့ဘာကြီးဥတာတလင်းချိတ်တင်မကောက်ဘူးကွာ။မင်းရောက်ခမလောင်ဟိုမျက်နှာပြင်းနဲ့မိမကြီးရဲ့အကြံလဲပါမှာပဲခင်မနှစ်တော့ပါမယ်မထင်ပါဘူးကွာအေးကွာမင်းကောင်မလေးမပါပေမဲ့လဲ तू ကစန့်ကျင်ကောက်ကွက်လို့မှမရတာကွာဥဒလလင်းကျိတ်ဟာကျုပ်ခမတူမကိုရအောင်ယူပြမယ်ကြိတ်ထားအဲ့ဒီလိုနဲ့နှစ်ယောက်သားလဲကိုကြွတ်တော်ကြီးပေးလိုက်တဲ့ရက်ပလင်းကိုမော့လိုက်နားလိုက်နဲ့လမ်းလျှောက်လိုက်နဲ့ရွာနှစ်ရွာကိုကြော်လာခဲ့ကြပါတယ်ကြာမီစွဲရတင်းချန်းကိုရောက်တဲ့ခါမှာတော့နက်နက်တနာကြီးခန့်ရှိပါပြီတကောင်ကြော်မှုလို့လေလရောင်ဟာတလွန်လာပါလေ။ကြာပြီဆွဲတင်ညာရတော့လရောင်အောက်မှာခြောက်ချားစီဟာကောင်းလာပါလေ။မြေပုံများမှတ်တိုင်များဂူဟောင်းများနဲ့မြေထီခမန်းကိုင်းကုတ်ကြနေတဲ့ကိုကိုပင်ကြီးကလည်းတစီကောင်ကြီးများငုတ်တုတ်ထိုင်နေသလိုရှိနေပါလေ။လူရိပ်မြင်လို့လေထင်ပါလေ။တင်ညာကုန်းပေါ်ကခွေးတကောင်ကတော့ဆွဲဆွဲငင်ငင်ဥလိုက်တီရတော့မကောင်းဆိုးဝါးမြင်ပြီးတော့ဥတဲ့တဲ့တံမျိုးဖြစ်နေပါလေ။ဒီတင်ညာကိုတခါတရံဖြက်လေရှိပါလေ။ဒီတင်ညာကမဖြက်ဖြက်ရင်လေခုနအိမ်နဲ့တင်ညာကနေဖြက်လေရှိပါလေ။တစီတည်းရဲ့ခြောက်ချမ်းနဲ့တင်းကြိုင်နှစ်ခုလိုလဲပဝင်းကျင်ရွာအနီးကနေနာမည်ကြီးလာတော့လဲကျွန်တော်တို့ကတော့တစီနဲ့မကြုံခဲ့သေးပါဘူးကျွန်တော်ကတစီတည်းရဲ့ကြောက်ပါတယ်မိုးကျိုးကလည်းကြောက်တယ်ကျွန်တော်တို့နှစ်ဦးကတော့တင်းကြိုင်ကုန်းရှိတော်လန်းအနီးဖြက်ရတော့မှာအဲ့ဒါကြောင့်လဲ
Mujo, palego. Query on it, ulida gua. Ah, uin canabigua. Ama bienegua, bien the city tigo name. A lava gua, sago you same is a money. Bezan jebeli. Mujo or yezi dinet bonnet, a jagu tamo motoli bari. Genole, do need to motoli bari. A piame guala. Mujo, a palegua, senior at a mea tamo. That chili bari, also wagua. Ah. Not how may do mamma she de osagua, ta yiza in she mopuqua, then yang gong gulu ye. Ah, no bagua, ahem bogua. Dido da on joy, doa bigua. Ha! Degabegua, do ye gong cola vida pinny lubogua. Arilu, yolomaga, yo mame, mojuale, a dan wa in it the chin, or so labai. Do so need at the chinaro, nando she see at the ye be, usin kin di so tare, the chin may pibari. Yuazai saying be a saint to yama, so lay she at the chin lule, moju maja cannot be over worry. Same be the arrow, a dame yabi, a dame compute the chinole, the yavare. Majakana so nonole, damia abai miau, general pachunuava, yani be pibari. Gonglizwa, the chin ye shine, pay the yet the sima le josia, mluro. Genoro, the yejo nonu, a jobi or bido, then yan she doran of chedi shido, moju le jobido, the chin also be bazaka sangu delay bari. Hobby yaza, eh, hobabia. Onlybia. The chin so bido, bazaka sang tb, doran of chagonu me she did. Yomi to be more any hung an empty city coop yojalaway. Shong Jimmy Yap. Meme lono into Loano, Genoa, Jogomo, Yojalabi, Lu Moyale, Lejadore. Only the ye, Mujui, Najogon, the yele bewa. Ami, Loba, ya, Loba. Ha, Pema lewa the ye. Ahoma. Then on can she de alone yaro, Geno Jobo, Jabi, or Mima, Lane Obai. Only the yema labia. Ha, Mujo. Mujuaro alone aguai. Yomi Chiyun Lingare, Meme Long Yu Yodi and Milai Dane, the yellow orbido, Jano, Pima, Dreguzim, a beautiful way, the Jude Biwari. Hamojo, no, Dreoligua. At the yeb, oh, the ye, alone ye, alone. Hamojo, Amacone, go out of yege, Ame, the ye. No so maro, Nani de Jogo, Nobian Lene Pien, Lion Pubia Jani, the Yango Shi Dolani, Mane are you be your Biavari. Nay, where Jota, and I can't be ma, Jano Nia, Pinle Yau, Yoke Varore. มอเลยละกัวบ่าวชุนบ่าวเต็งซองท่าจ๋าบ่าวหะมะลิจนเราเนี่ยเอาไอ้อตันจ๋าตะกาป่นลาไปปฐมอู้ซัวซีอาอีจ้อเมียนบ่าจ้อมีกั่วจีเนี่ยป่อลาบ่าเลยอ่ามอชุโลบ่าผิดละเลยกัวซีอาอีเนี่ยซวยนี่จีเมดันจ้ามาเว้ป่าวชุนบ่าเต็งซองโนลูเล่ถ่าไปแล้วเมียนจ๋าเลยอ่ามอชุงะซ่ายบ่าผิดละเลยเจียนผิดละล่ะเปียวเด้เมนโนเบกองเนี่ยฉะเลยเปียวๆอารมณ์เนี่ยเล่นน่ะเมียถ่าไปแล้วซวยจ๋าเลยโอ้เฮียมอชุเมนโ
gama bionai mau, bau cungu pabi do mohai ni. Ngasai, ngasai, biasa ai. Minu pabi dana pilih dale, biasa. Oh, biasa naro. Oh, daya cakap kan lo biasa. Ah, tui dah mian gua. Naga ni pelai ni terjilai lalalu, payah daya le. Kena ini daya ya, daya biasa. Ah, belu cakap dale, biasa. Tanah bercinol le, mima bau dua biro, atuh sebaya tui ni. Jawabnya bukan rau cembir lo, tanya yang kamu pih. Tapi asal lazima, jangan jago mau. Nyamai mau taya longi kongcha bang ne, taya longi nyamai agani lain ni bang piala dia kamaro. Bau cune badin sah le, an awat agi bari. Taya hoye langa saya. Ha, taya mah taya siapa gua? Tanya longi lau si me, kong longi ale meme piala longi gua. Ha, benda ugang piala pih ni mula. Bumi bah mati ne, bau cune aro jauh ni cari ane, wen kong lagi piala. อาเจ้าก็มาข้าสิบีโร่ไล่มาลูเนี่ยดูเรื่องเสียอี้มูจูที่กองเงินสั่งบีโร่เฮาเยล่ะฮะเฮาบาร์เรื่องเสียอี้จันโอจันโอมันลูมันลูมันเจ้าหูบีอ่ะแต่เย่โร่เจ้าเลยอ่ะเฮ้ยเอาหน้ากองมันได้พันแต่กองใจมีโน่ตีเอเจ้าคนนี้นี่เอาเอาไล่บีอ่ะสังกว่าเสียอี้อ่ะลูกพี่ไล่เด็กข้ามาโร่บีอ่ะบีอ่ะเสียอี้บ้าบ้าตัวลูมลูเลยบีอ่ะอันนี้ตีเย่เนี่ยงามยันเช่นใส่ไม่เลยอ๋อไม่เลยมันเล่าบ้านเสียอี้เอ จันโอรู้มาเสียอยู่อากูบีโร่เนียร์ละบ้าแต่ยังชอบรู้เสียอีเดียจันโอรู้อารมณ์ตาวมีลูกเด็กเห็นด่างเงาลูพี่เฮียตาวมีลูกเด็กคุยบ้ากว่าทุยโอ้ตาวมีลูกเขยเด็กคุยดีลูสายยี่จางอับยี่บีโร่ตัวกว่าเดียร์จันเชื่อเชื่อจริงเนี่ยกาวนี่เขยน่ารักเนี่ยดีแต่ทำไมไม่งามจริงนะผู้กว่าทีนี้ที่อยู่มางาตัวจริงนี่ตัวล่าจริงนี่ล้านนี่เป็ดเนี่ยมาเลยแต่ยังไม่ชอบเขยไม่รู้จะมาชอบเขยนี่ลูกยาวตัวยังไงล่ะกว่า อะไรแต่ยังไม่ได้พันตะกาวมางานเนี่ยด้วยไหมเฮ้ยพระมาอุ้งสียาอี้อ่ะรอเจ้างานหลวงกูวางเต่าเลยเจ้ากูน่าเนี่ยเปลี่ยนสุดตั้งแต่จิ๋วข้าจะมาทูบีโร่ท่าไรเดอเจ้ากูน่าเนี่ยเปลี่ยนสุดตั้งแต่จิ๋วข้าจะมาทูบีโร่ท่าไรเดอเจ้ากูน่าเนี่ยเปลี่ยนสุดตั้งแต่จิ๋วข้าจะมาทูบีโร่ท่าไรเดอเจ้ากูน่าเนี่ยเปลี่ยนสุดตั้งแต่จิ๋วข้าจะมาทูบีโร่ท่าไรเดอเจ้ากูน่าเนี่ยเปลี่ยนสุดตั้งแต
ตั้วจ๋าเบ้โอเล่เสียอีเมูจูก็รออย่าปลิ้นเหมี่ยวตีนเนี่ยเนี่ยมีไล่บาดิเมนูเตยเอ6ขันอ่ะดิคนน่ะไอ้นั่นตีนแย่อยู่เลยกัวเผียเสียเสียอีตะเก้ต้อมาล่ะเอ้ยอ่ะฮอรี่เปลี่ยนสโตได้มาจีอี้เป็ดสิดิตะเย้เนี่ยลูจีนตัดลุไม่นายเองดองตะนั้นเนี่ยเป็ดมั้ยกัวเอ้ยไอ้ตีนแย่มาเว้ยเมนูโฉ่เตยเอ้มีกินซะดามาไม่เห็นดีโอเตยลุเลยดีมาเป่บิ๊ดอย่าเนี่ยมีมั้ยกัวเมียซอเผียเก้รอมูอ่ะเผีย ကျွန်တော်တို့လည်းလက်လံပါတယ်ဘလို့လူစားမလဲမသိဘူးမိเจ้าနဲ့လည်းနဘန်းလုံးနဲ့အခုလည်းတရဲနဲ့နဘန်းလုံးလို့တယ်လေတရဲကိုဘာမှမှတ်နေလဲမသိဘူးဘလို့မှလည်းတားလို့လည်းမရဘူးတားလို့မရတဲ့အဆုံးမှာတော့ကျွန်တော်တို့အားလုံးလည်းဟိုငနေထပြီးတော့ခုနအိမ်နဲ့တင်းကျန်ကိုရှိရအောင်လာရအောင်အားပြုပြီးထွက်ခဲ့ကြတယ်ဆရာကြီးကတော့အညာဆောင်ချမ်းကြီးကိုခြုံပြီးတော့ရှေ့စွန်းကနေသွားတယ်မကြခင်မှာပဲတင်
ตัวนั้นว่าน้ำมีมะกองอ้อมเลยเปล่าเสียอีหรออนาคตบีเจ้าจ้องแล้วเนี่ยเสียชีนี่เด้จโนยเตียนบ่าวนอกกันนี่ส่งกันเลยมาเนาะจโนเลยแลบี้มาตะนาซะเปวหมอกเยเลยจาเก๋บ่าเด้จโนเลยเอางะซูโทบีรอข้องบ่าวเว้ยนี่ฮั่นเตียนยังกงบ่ามาคุยเมียเยอุตันเมียโหจ้าอะตอเลยเตียนยังกงเนี่ยตะสีเตียเมียสุเว้ยท้าจีเมเทนพี่รอเตียวเม็ดน่ะเตียวจีพี่รอปูกั่นนี่เลยจาบ่าเด้เฮ้ยหมอจุบ่าวเสียอีเสียนี่เว้ยกว่า มาวิ่งเยอะอยู่เปล่าแต่เยอะเราเจ้าเลยเปล่าอ้ากูว่าไม่กองไม่กว่าหัวกองเงาใส่ขมิ้นไม่ชอบใครน่ะสุดหรอไม่เชื่อเว้ยเสียอีขมิ้นดีดีดีที่เขาชอบใครจะน้อตีตัวไหนมาเลยไหมพี่ฮะทุยดีมาเปลี่ยนสุดปาวะเลยกว่าอ้าแต่เยอะเปลี่ยนสุดเจ้าบ้ามาลาเปล่าอาดาสุเลยอ้อมีจีนกว่าอ้ามันเลยมันเลวบ้านเลยเปล่า เปลี่ยนเปลี่ยนเจ้าบ้าสุดเสียอีเหรอเนาะงั้นสู้อะไรทุกคุยอะไรอู้เนี่ยเปล่าตีสังกว่าเสียอีอะไปเฮาเลยบีรอเลี้ยวสลงเลยตรงตรงยี่ยี่กูช่องช่องเนี่ยแต่ยังชอบเด็ดตัวนั้นอยู่ไม่ยังดีเนี่ยจีนี่สิมาเว้ยโมโจโมโจเอามาเลยเปล่าฮะอะไรเลยโมโจแล้วตัวเดียวจะโน้ตเลยเอามาเลยตาอะไรอาจารย์รอตีเย่ชอบแข่งเนี่ยตัวนั้นเนี่ยเลยโมโจนั่นไม่รู้แล้วคนนี้ตัวเจ้าไม่พี่บาร์เลยงั้นสายงั้นสาย อเมย์เกิดอะไรมาอเมย์อเมย์พยาพยาแต่สิ่งของติ้งยังไม่จริงอันนี้บีโร่จะนรู้นั่นไม่รู้ว่าปีบีตาตาข้อไรดาวจะนรู้อารมณ์จ้าเลยอะไรงั้นสั่งมิวว่าข้อนี้บีกว่าพยาพยาเกิดอะไรมาพยาองจ้าเลยดาข้อใดอย่างเลยปีบีตาตายมูจูเลยงั้นสั่งเนี่ยเจ้าลุงลูกพยาพยาจะย้อนมาเลยมาติพงศ์ยิ่งเจ้าหนุ่มยาทาร์เลยแต่บ่ดีเนี่ยทาร์เรน่าปฏิกาเลยอาสาโก้เส้นสั้นลูกไม่ยาร์ จะรู้นะอุยเนี่ยไม่รู้ติ้งยังกูว่าข้อนี้บีโร่อาตามีอาตัวนี้ตัวเลยเสียอีเจ้าบุรุษเจ้าเมียพาจังหวะรอเยี่ยชิงเจ้าหน้ามาติวแต่บ่มีอาเป็นเจ้าบีโร่ชี้นี่ดีตัวรออาตันปอลายาตัวเรนติ้งยังเสียเจ้ากูเมียหน้ามูบีโร่กางเดินยังยี่ลูบีโร่ข้อเอ้ข้อติ้งยังข้อว่ากว่าพยาพยาเยสไลล่าเสียอีเอ้อมันเลยเสียอีข้อทักข้อนี้บีบีอ่ะก้าวหน้าบ่กว่าก้าวหน้าบ่ไม่ยี่ไม่ เจ้าลุงลูกจะนอนเล่นทวีย์ยามาโรเสียอีเชิดทุกข์ขันเลยบีโร่จะนอนเล่นเล่จ้าตัววะเลยอะไรนั่งมาโรจะนอนเย็ดเตียงบ่าวเช้าเนี่ยส่งกันเลยบ่าวเลยกันกว่ากันกว่าถ้าเจ้าจ้าแล้ววะฮะไม่มาตัวบุญน้องปูบีโร่แต่เย่จ้ามาเจ้าอะไรล่ะแต่ได้สั่งเขาเนี่ยฮะถ้าเนี่ยมีอันอะไรไปเล่าเช่นนี้ดีเนี่ยมีอันท้าหัวก้ามือจูบบีบบีบแต่เช่นเดียวโอ้สูเชิดตัวเสียอีขมิ้นแต่เช่นสูสูนี่เลยสูว่าไม่บีบเสียอันนี้โรไม่ตัวบี
Tidak ini sama kuah. Oh, ngomong ini. Tidak ini kuah. Jadi, masih. Tidak ada yang kaya. Takkan jauhi mata la cari ma biro. La jiru biwa ma kuah. Hukang tachin osu. Ngasih ane weme. Ari ma weh muju waro. Maturo re buah mulule. Nau song patachin suwa ma mati pini ya ane. Ngujin da buku. Maya di ene hilai bari. Kau lai da kuah. Da yuk di ngujin kuah. Sasu sasu he. ตัวมีอะไรเจ้าเนี่ยงูนี่อะไรจ้าเรามาเสียอีกก้าวไล่ได้ด่าเลยจะอุติงูจีนลูกพี่เอาไปหรอชิมวันนี้ดีอะไรน้องมารอตัวเชี่ยสองปีรอแต่ยังชาวเด็กโตแล้วเนี่ยเว้นว่าเลยไอ้ยังสู้เลยกว่าโฮโฮอ่ะสู้รอสิมูจูว่ารอแต่ยังเองเชี่ยยินเนี่ยนี่แต่ชิมอุตส่าห์ปีรอโอ้สู้นี่ไล่ดิเอาไปเลยเปล่าฮับยี่ฮับยี่ฮับแต่ยังคงชอบอีฮับฮับยี่ยี่ยี่ฮับเสียอีเจ้าเงี้ยบีกว่าจันจันตีตีบีกว่าจันนั่นรู้เลี้ยวเลยน้อง
ရှင်မရင်တိုင်းငန်းလှက်တကယ်တော့ဟန်ကြီးတစ်ခွေးသားနဲ့ကြွချီတော်မူနေတဲ့စီအာကြီးရဲ့ကိုဝို့ကိုညောင်မေမောကတရေအားဟုံးကနေခုံချလိုက်တော့ကြောင့်ပဲဖြစ်ပါတယ်ညောင်မေမောကတရေကြီးကတော့စီအာကြီးပခုံးထက်ကိုတိတ်တဲ့ခုံချလိုက်တရေကတော့တန်မာလာရဲဆိုတဲ့ကပလီကျုံးပြန်ပါကျုံးကတော့အေးအာမတက်တည်ရှင်ကျွန်တော်တို့ရဲ့စီအာကြီးကိုဝိုင်းပြီးတော့မကူညီနိုင်ကြဘူးပြေးကြတယ်ပြေးနေတယ်မောလို့လေခဏ
เอ้กว่าตะนั่นน่ะเลยไม่จ้าอูเนาะปอกชุ้งก็รอปะซูกวนตายเนี่ยพะนั่นน่ะผักกูละกะกายเนี่ยเนี่ยเปี่ยวไล่ไปอ่ะจี้อ่ะล่ะตะนั่นเนี่ยเปี่ยวผู้ตองเฉิ่มไม่ย่าไล่ผู้เนี่ยตู่เลยกว่าอนาตั๋วจี้อูมล่ะอ่าจี้จริงไม่ว่าตั๋วจี้เลยกว่าโมจูก็รออเมียนกะกะเนี่ยเซ้ไล่ไปอ่ะฮะเตี่ยวแท้ตองงวยงวยตะติ้งเป้ตองไม่ตั๋วอูเฮ้เลี้ยวสะลงตั๋วจี้จริงแหละจี้อะนี่มาเว้ยจนเราก็ဝင်ပြီး
瓜，啊，这边不都老家么嘞？啊，边家走瓜，这阿姨冷哟，啊，没那毛里嘛，他知道没？哈，这些啥路工作也不都老么嘞瓜？啊，奶奶爸爸在那边，爹娘嘛没有来家了不瓜？啊，谁没去有瓜？多家走。今朝路来乌嘞，第二个第二拍马皮哦，本来要去要去乌带来些马呗，没就，阿们来看那边没有？我啥？哈，我看那边。别来没劲呢，我眼傻，我眼傻了没过，别，这那路边呢，你那边来几来的卡马罗，公公的妹妹的屋啊罗，突然呢你出来了，免来吧嘞，哈，后妈的也来了一个，啊，白妈来过，后妈的过，刚才拢不会呢，哈，哎哈，刚才拢不会，看我有没有诶，别哈，把这卡马什么表情来呢？怕那个卡家臭味别来家了罗，就要得替代嘛呗。小刘要到呢，也不能要碰壁，阿达哥莫别别着，不然人来家搞嘛嘞。阿龙也莫害阿达修的面了，阿个也怕不李龙的便宜呢，算你阿尼，报出来的阿达来嘛喂。修些胡黑个呢，念你话了嘞。某某呢，爱表妹将阿西的嘞，带印西阿尼阿达家吧嘞。莫叫爷，哈，我三爷，阿们哩，大爷啊，都是有来老皮过。李友达嘞，过肩个皮着，上高木冲皮着，动力加些嘛喂。莫叫。我挖过，啊不要我嘞，不丢嘞。我挖过，没弄下一江边嘛。啊，没不，下一个第一条路第一条呗。走，我们里边，但某的差不一点啥，比罗巴嘞个生意，啊没丢过，我嘞没你了。我们里边把一波肉，别说别个肉没我撇。这话跟江边某罗必须得去标价那边，里有的上面家呢，拍压的没打比罗，啊但我回来家吧嘞。但那个嘞，他里面也罗他呢随便的扣我们呢他里面也罗。嘿呀呢哈嘿呀呢路路马大的都也高一点。上午喷来一声我把阿瓜桌面是吧米将摊给部的桌面嘛阿瓜。阿库的业务我扣了给呗。我们的都靠我给表多变不来一声嘛阿表。啊这老董表面来讲呢干我干我。我们的叫我一表叫我一的也是阿姨叫我一表。这阿姨桌面把桌面了阿龙我亲内干叫人。那烟不烟，欧茶比罗，上午烂比落别来也嘛罗。嗯，是阿姨喏，哎好嘞哩，是阿姨是也那边哈。啊，妹妹哩，干几手机，哪几个么大哩哈？阿老那边猫那妹妹，是阿姨一旦需要，慢比罗，切得龙我撒开来把嘞，比罗棒点吧。哎，照片我不带进来也嘛，表查你的地苗三米比罗，是阿姨什么那地大比，今朝路来阿带表多家哩，阿里那嘛罗米国国通来的，哈。小姨，没得有呢。啊，八路的呀嘛嘞，哥。啊，这那路啊，小姨哦，大爷啊，够臭逼，山里的没路边。啊，你妈为包穷啊，为表来把的。啊，有的大爷啊，挖山里的，这就那一边。没路大爷啊，我挖山我们表呢，啊，够老道没老内幕。好嘛子，等下讲啊，大爷哦，俺上那臭逼了，靠哪个了？啊，你大爷哦，伢人家米那表逼了，伢那米老逼没？表，俺们那边。啊，偏把我们拉下去啊！大家阿龙三年都靠外边，进来多，人家上来抽查的，龙一的龙对来吧的。没西有所谓呢，大爷爷过龙啊，电脑看起来没？啊，龙一边，老来没老年呢。没就，看下谁？没没过，我在，没别的我了，也别退，不敢报枪，别，哎，他们在空外我掐他，打吧有他呢。啊，把龙留来下去。啊，大爷我表啥没过，表没。起来嘛呗，老，没吐肉，地椒面一年叫你嘞，成功用到西瓜了没？
Ari namaro, mojua, the gonjo you, maybe ma me mui lady. Mission yara ne, pochuaro, movie de you, popanacumo, den lady. Geno, ye ted. Now you can jar, me to be lady camaro, movie de idian, yesu than jar. Jai, barongo, genosu vivia. A genosu in the yell, tap you on my head, lavi. Ari now see a yaro, and yasaune jajanana told her, Kuna ain't anything I go, the yedo jiu, than mare lenapane you labiro, mebo nima charlie barri. အဲ့ဒီမှာပဲကျွန်တော်တို့လေးယောက်လဲအသာနောက်ကိုခြေလင်းကားလမ်းလောက်ဆုပ်ပြီးတော့အခြေအနေမကောင်းရင်တော့ကျွန်တော်တို့ရဲ့ထုံးစံတိုင်းလူရွလူပေးစရာကြီးကိုပြစ်ထားပြီးတော့ပြေးကြရန်အတွက်ပစိုးတို့တို့ဝေးပြီးပြေးလမ်းကိုရှေ့ရှုနေလိုက်ပါတယ်ဆရာကြီးကတော့ဥစွာပထမအညာဆောင်၄ဘက်ချီကိုဖြီးလိုက်တယ်ဆောင်းပြေးသွားတဲ့ခါမှာတော့နီနီရဲရဲလိုလိုညုံညုံမွဲမွဲပြောင်ပြောင်လိုလိုတရဲအလုံးကြီးအားမပ
แต่ยังหลงเชื่อมูลเลยลงว่าไม่ใช่มาเว่ฉันเอาเลยน้าอุตโตบีโร่เยสิมีเอาเวลาบีโร่เสียอายุเลี้ยซาอันอ๋อตัวมุยานเนี่ยวันจีไรดิเสียอายุแต่ยังตีตีบีลาบีเอตีบีกว่าตีลุยนี่ตัวละฮะแต่ดีก้องไรล่ะเสียอายุอ่ะงาลูเดียวดูข้าบีมาโร่ดีก้องเต็งยังก้องมาเสียมาทาร์เอาเลยงาลูเสียยังตาเนียบีโร่ดูข้าบีแต่ยังอยู่แต่เสียอยู่ตบไปอยู่ส่งกับวิโยชิดีกลายอยู่เจ้าตาจีอยู่แต่มาเว่กว่าไอ้ที่มาเฮียนี่ ที่นี่ไม่เอาเนี่ยแต่ยังได้เปลี่ยนเนี่ยยันเนี่ยตัวบีโร่อารมณ์มีไหมกว่าดีละฮ่าฮ่าฮ่าทุกเช้ามาเว่ไม่เปลี่ยนเนี่ยยันเนี่ยเราอู้เรียนเนี่ยทั่วโบราณเลยเขาเสียอีไม่ไหลละเบี้ยแต่ยังจะเนี่ยวิลาก็มองใส่เอ๊ะถ้าแต่ยังมาอยู่เพียงนั้นก็เขาอีเบี้ยไม่ไหลละฮ่าฮ่าฮ่าแต่ยังได้สาเกลีกว่าตัวยงตัดดินเนี่ยแต่ยังได้สาเกลีเพ่เพ่ยาลอบีอะไรมาเว่เสียอีอ่ะเราเทอูพงลูกทาร์เร่คงเพลย์เด็กเข้าม
ကြီးကနေပါတယ်လက်နှစ်ဖက်ခြေနှစ်ဖက်ကားပြီးတော့ဥကောင်းနှုတ်သီးရှိအင်းနဲ့လည်းဖြစ်ပါတယ်အလိုလေးအမိလည်းပါသေးတယ်ဗျအဲ့ဒီမှာပဲဆရာကြီးကတော့ရင်းနှီးအိုးတွေအားဆန်းဆန်းကားကားတရေကြီးကိုမှပြီးတော့ဖြာချမ်းမို့ချလိုက်ပါတယ်တရေကတရိတ်ဆန်ဖြစ်သွားပြီဆရာကြီးဒါမိုးကျွားတော့တရေကြီးလုံးပြုတ်ကိုကြည့်ပြီးတော့အံ့ဩနေပါတယ်အဲ့ဒါဘာလဲသိလားဒါတင်းခွေကြက်ပဲ ဟာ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 တေးဟုတ်တာပေါ့ငါလူတို့ရာစောက်ရဲမှန်တာပေါ့ကွာရင်ဝါကိုတက်တက်ကိုမှန်တာကြည့်ဟိဒါဆိုရင်တရေဟာတင်းခွေကျက်ဖြစ်သွားတာလားဟင်ဘယ်ဟုတ်ရမလဲကွာငါကိုကလေးကတင်းခွေကျက်ပဲဥစ္စာဟင်ဟုတ်ရဲ့လားဗျအော်ဟုတ်ရဲ့လားဆရာကြီးအာကျွန်တော်အပေါ်ခုန်ကြတာတရေပဲဗျအုံးတော်မရှိတဲ့လူနဲ့နွားတွေနဲ့စကားပြောတာအချိန်ကုန်နေကွာတင်းခွေကျက်မှာတင်းခွေကျက်အစ်ကွာ မင်းတို့စပြီးတော့ချောက်ခံကလေးကငါရိတ်မိနေတာအဲဒါနဲ့မင်းတို့လည်းတရေအစွဲပြောက်အောင်ဆိုပြီးတော့ငါလိုက်လာခဲ့တာကြည့်လေကွာတင်းကြိုင်ကုန်းအဆက်ရောက်တော့ရှိသေးတယ်မိုးကျိုးရင်ငါစမ်းရင်ခေါ်နေတာလေကွာအဲ့ဒါတင်းကြိုင်ကုန်းကတရေခေါ်တာမဟုတ်ဘူးလားဗျဖီးဘယ်ရောက်အောင်လဲအဲဒါပေမဲ့လည်းဖြစ်နိုင်ရည်ရှိတယ်တင်းခွေကျက်ကလည်းလူနာမယ်ကိုခေါ်တာပဲလေတရိတ်ဆန်ထဲမှာတင်းခွေကျက်ကိ
biro, lulu zagabio na ine tada wasame. Etua luko in, tu mami de luna meu, o koyo. Arima, luale, tu nameu, kolu kore mabiro, laisha in, jole biro, yesi maude. Akamati in, the yetta si chowde kore mabiro, chowlan yani, seke yang chowcha pibiro, juja de jarale, maname no wewa. Nyano aminu name kora u nga jarane, sinza jilate. Eta toren yami, oh. Dilu kora de si le pitchin pit, mahoin, dinkwe jabe. Nadilo sinza rewa. The sea the SN or Saint Corbido Tanane Lipima. A dilunan yami out yodo, Honsu, Najobo, Dian, Conchayo. Ganganubokwa. Matta what thing which jagger lunamu, matta being. Lulu at the net piancore. And now the jagger, Adilu Gomuria, Yami lu obimuwa, Nida. Bumwa sare, Tadawakwa. Do need it a bin auga, Ludo lago, Dorisan dolagon, Piedo, you know. Do go long, Polongu, Linkwebido. Adi Ludawabo, Conchale, sheet. A duro ya jigon hale, Majobido. A jigon, Tatanegua.龙多人来当龙一叫龙一路撇多哟。阿里龙一路刚我家人刚过一遍了，对了不过。阿里路对了都许多人都来了，没奈何。别人来多一遍，龙我撇一遍了，特别没变得多的。阿家没得人哦，得也空下来，但是空不了路，跨西的撇一遍。阿等下阿婆空下来，另下来。阿可等我一个人收一遍了，没路没几年过。哦。
lesa tado piye ka dilu wala. Si ayi sian bialu tu bapak tua mabe. Jono ru kure kau ne ma, tu ye tu si caw si miaro. Cece me awiu luen sen tua bi, si nai biu nai biro, atan jeje cula nai nore. Adi mabe si ayi aro, tengkui ce ayi kong kelang kua biro, iya ma ngaji kong gaydo kone u, down kure ma telai. A palu bule si ayi. Ha, adi ayi kong niya, ayi kong pude na aku. Adi ma niya raga sasu dade jono awi milai bari. A palu pude na le si ayi, mifu salu yalu la. Tui, down ne gua, tengkui down na we. Emino naw yau liya ma, caw belu cium yang terperi lo, ma pion aku. Pa bahu tu dah malay, emino ma masihu. Si caw lulu sabu, kadi lawe. Di tengkui je ajaikan, amau pioga u, naik negua. Amau pioga naik ne, hola. Ego, di tengkui je ye ajaikan, pau biro, cune leme ma suai thay. Adi kali dengen lujiu, ta ye ta si sounet, ma kongsu wa wen yau buka, wen naw shalu ma yau gua. Eh ada mati me cene mat, eh dah yau dariu we biya me, ke? Kanji si dia lagu apa dengan saya? Si dia siapa? Adik nak siapa iya lor? Tengkui cakup tungtie bi, cakup nai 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 si dia biro jualai barai, sah telai de, jenah biar dia biaya biro telai barai. Hingga nai mui cai ni bi, jengau nai malai biro telarai. Pasal awal ni le, tu iya le lain cara barai. Cakap nai cuy itu selalu nai u langte bi, ajar nai ti le ni le cara lor, ajar tanpa untuk we kong tuarai. Siapa iya lor? Ia sebelum kan tau le barai. A cakap gua, tu iya biro jual kau nai gua, benar le ngasai. A cerita bos ayah ia, di kau ceno ati lalu dah biar, hari masa jua wasa biar, kan? A cerita di kau, nana di, hari masa ang, di sen. Ayat dan mung terwe biang ne kamaro, tengkui cerita kau nung le, payau doa mematiu, ceno ru alung le mune jawi, ceno ru ayah le mune bi, am mune kamaro ayah ia tu nyasang yu kamar babi ro, tu cinsu bi karo le, hebong jibi ro, kosi amu lo le ciju ramu bu, orang lalu nasi ada me, pare le main dah iye, lalu le sama. Senjumnya ni lah kamyah, kau mau juga? Hau barai kau ngan saya, senjumnya kau, tapi ye jilung biu barai kamyah. Hahaha, jua zamnya kamyah. Si ayah lo, tapi cincu ya ni, jono rupak gua lebi lo, mumu ni sekarang kau lagi. Biar biar kau ijo kamyah. Aku hehe lagi tapi cincu, jabu jaba zah kamyah. Jabu barai main dahik kamyah. Bau cium awen biu lo, tau kan lagi barai. Hello, deh hau deh bau cium alah bo. Biar mah jabu lah lo, mingla sen bau cium ye. Aku si ayi main dah surau, jauh lah wah, kamyah. Aku ini mada yau gua. Awak ni biar. Ah, tiba ni biar. Saat hari tu ye dah dong, payau tu memang tiba awak ni ye. Jono lu tung yau garo, apa orang nak kau mari? Bau cung, wain aja. Macam apa biar? Di deh cing aro, ni mew bela jauh tu boleh ya. Jauh zah jauh ini sen biar, tu cing biar. Lecung mengelar. Di lu deh biar. Balik lu mau ye. Hou biar. Si ayi le, tu cincu biru, kui ni aku kawal. Aku ale kau mili, penung le ya pema tani kele matiu. Jono ru ale laku di, tu ale caca nana kani wal. Jadi ye si le ba kau mau jauhi kamyah. Hoba kau sayang, sui mu ye jawab robya. Si ayi aro si rodan aku, ni yang zaman kani le. Ali lu ne no kani le sayi di bi, kani zemaro mau jua ro, mumu ne alin le caca doa wal. Tu ku bau bau cung atap biru le caca doa biane. Bocchonya ni bima ro, pading sah, ayah ni ni mau doa le. Cenow ro, laku gu kuari baca DNA ni, si ayu cini wale. Cenow ye mesir malle, si ayu ro, ngaku gu poni wale. Macam bima ro, cenow le muzur bo, belan le leja doa le. Muzur ni aja le, ayah ro cahal bel leni wabi. Mumu ni le mian lo, punji le dek hamaro. Main dahi caw bulu cionya, bocchonya ro, dayur yang cahal bel leni ni, cenow ro gu bo, mau ye ji leja ni wale. Sudah bi gebi. Leja ini, dah le ni anu mule. Apa mian le, ceno siapa ni mian apa mah biji ni, biro susu mian le pan ni, ayam dah le ni ceno lebih orang tain pah biro, jengau dah ini sekarang mian pion ni, siapa ye sekarang orang jahre kamaro, ceno le lain pah biro, kong tar, tu do le taro mian uli, jadi mungkin mian wah tang tar la, ada mahu siapa ye sah biro yosu le li, lene le lebih mah pot, cede deh li ye, gugu jun li, deh li u, yang cede, Gugu Jun, saya mesuha ni, Delhi ye. Cenang cahaya ni, aku tensa begini zalan liaro. PGCD wene mojo sura, zalan liye, apa ini tepe pih barai kamyah? Nauta nauta tensa bi me, apa ini malay? Belu saya wene zawa cawnyari ne, selabi nasi awu mesura, samiu kanza nasi abijawang kamyah. Nasi abijawang kamyah, pada mian alungu, tuwe jizu tensi barai kamyah.